အခု3နာရီနဲ့10မိနစ်ပြန်စပါပြီ screen share မှာပါတဲ့အတိုင်းဖတ်ပါမယ်ထို့သို့ဆိုရာ၌အချို့သောလိစုဝီမင်းတို့ကယဟန်ဂေါရမသည်နိဂန္ဓာတက္ကရောဤသာတိစ္ဆကအားအဘယ်မှာအဖြစ်ကိုတင်နိုင်လတ္တဏီနိဂန္ဓာတက္ကရောဤသာတိစ္ဆကကသာယဟန်ဂေါရမအားအဖြစ်ကိုတင်နိုင်လတ္တဟုဆိုကုန်၏ဒရာရီမှာနိုင်မင်းကိုလောင်းကြတဲ့သဘောပေါ့လေပြီးတော့အရှင်ဂေါရမနဲ့သစ္စကဒုစရာသစ္စကဝါရချင်းပြန်ရင်ရှင်ယဟန်ဂေါရမကပဲနိုင်လိမ့်မလဲသစ္စကကပဲနိုင်မှာပေါ့ဒီလိုထင်ကြီးပြောကြတယ်အချို့ကုံတော်လေးဆိုမိန်းတို့ကလည်းနိဂန္ဓတက္ကဒွန်ဤသာသစ္စကသည်ဘလို့လူစားဖြစ်၍မြတ်စွာဘုရားအားအပြစ်ကိုတင်နိုင်လက်တန်ဤမြတ်စွာဘုရားကသာနိဂန္ဓတက္ကဒွန်ဤသာသစ္စကအားအပြစ်ကိုတင်နိုင်လက်တန်ဟုဆိုကုန်၏ချို့ဒီဆွေတွေကလည်းပဲအာဒီစကားကဘာမလို့ဖះကိုနိုင်ပါလဲဖះကပဲနိုင်ပါဘောအဲဒီလိုမျိုးပြောကြတယ်ထိုကာဏိကန္တတက္ကရုံဤသာဒီစကားသည်900မြောက်လောက်ရှိသောလိစဝီမင်းတို့ဖြင့်ခြံရန်လျက်မဟာုံတော်ပြတ်သက်ဆောင်ပေါက်သောကျောင်းစီတို့ချဉ်ကပ်၏စာပိုင်းနံပါတ်355ထိုအခါနိဂန္ဓတက္ကရုံဤသာသစ္စကသည်900မြောက်လောက်သောလိစုဤမင်းတို့ဖြင့်ခြံရန်လျက်မဟာဟုန်တော်ပြတ်သက်ဆောင်ပေါက်သောကျောင်းစီတို့ချဉ်ကပ်ဤထိုအခါများစွာသောယဟန်တို့သည်လွင်တီးကောင်၌ဇင်းကြံသွားကုန်၏နိဂန္ဓတက္ကရုံဤသာသစ္စကသည်ထိုယဟန်တို့ထံသို့ချင်းကပိလျံချင်းတို့ယခုအခါထိုရှင်ဂေါရမသည်အဘယ်၌နေသနည်းငါတို့သည်ထိုရှင်ဂေါရမကိုတွေ့မြင်လိုကုန်၏ဟုထိုယဟန်တို့အားပြောဆို၏ပြီးတော့မြတ်စွာဘုရားကလည်းဒါအဋ္ဌကရာအစိုးရဆိုလို့ရှိရင်သစ္စကလာမယ်သစ္စကဒီနေ့ဒီအကြောင်းကိုပြောမယ်ဆိုတာကြိုသိတယ်ပေါ့လေဒါကြောင့်မလို့ကျောင်းထဲမှာနေလို့ရှိရင်ဒီကျောင်းကသစ္စကနောက်မှာပါလာတဲ့900သောလိစွေမင်းတွေနဲ့ဆန့်ကျင်မှာဆက်မယ်ဒါကြောင့်မလို့ဟိုသစ်ပင်ရင်းမှာကြဲကြဲပြန့်ပြန့်စကားဆွေးနွေးကြတာကောင်းမှကောင်းမယ်အဲဒီလိုစိတ်ထဲကနေတွေးပြီးတော့ကျောင်းထဲကနေထွက်ပြီးတော့သစ်ပင်ရင်းမှာသတင်းသုံးတော်မူတယ်အဂ္ဂိဝေဒနာထိုမြတ်စွာဘုရားသည်မဟာဝုန်တော်ကြီးသို့တက်ဝင်၍တခုသောသစ်ပင်ရင်း၌နေတတ်ရန်ထိုင်နေတော်မူ၏ဟုပြောဆိုကုန်၏။ယဟန်တွေကဒီလိုမျိုးလမ်းညွှန်လိုက်တယ်။မြတ်စွာဘုရားမဟာဝုန်တော်ကြီးတွေကသစ်ပင်ရင်းတစ်ပင်အောက်မှာရှိပါတယ်။အဲဒီမှာသတင်းသုံးနေတယ်။အဲဒီကိုသွားပါဦး။ထိုကနိဂန္ဓတက္ကဒွန်ဤသာသစ္စကသည်များစွာသောလိစုဝီမင်းပရိသတ်နှင့်အတူမဟာဝုန်တော်ကြီးသို့တက်ဝင်၍မြတ်စွာဘုရားထံသို့ချဉ်းကပ်ပြီးလျှင်မြတ်စွာဘုရားနှင့်အတူဝမ်းမြောက်ဝမ်းသာစကားပြောဆို၏။ဝမ်းမြောက်ဖွယ်အမှတ်ရဖွယ်စကားကိုပြောဆိုပြီးဆုံးစေ၍တင့်တင့်လျောက်ပါသောနေရာ၌ထိုင်နေ၏။ဘုရားကိုဝါဒပြိုင်မလို့လာတာပဲ။သို့တော်လည်းပဲတွေ့တွေ့ချင်းစောင့်တဲ့ထွင်းဆိုတာမျိုးလိုဝါဒစကားကိုမပြောသေးဘူးမြတ်စွာဘုရားကိုနှုတ်ဆက်တယ်နေကောင်းရလားရှင်မယားญาติဥဒ္ဓုမြတ်တာပါရလားဒီလိုမျိုးပြောတယ်เนาะဒါလူယဉ်ကျေးတွေရဲ့ယဉ်ကျေးမှုသဘောတရားပါလေအဲ့လိုဝမ်းမြောက်ဖွယ်အမှတ်ရဖွယ်စကားကိုပြောဆိုပြီးတဲ့နောက်တင့်တင့်လျောက်ပတ်သောနေရာ၌ထိုင်နေ၏เนาะတင့်တင့်လျောက်ပတ်တဲ့နေရာမှာထိုင်နေဤတော့မြတ်စွာဘုရား
ရှေ့မှာရောက်နေတဲ့လစ်စွီမင်းတွေအုပ်စုတွေဒီမှာကွဲသွားတယ်အချို့သူတို့ကမြတ်စွာဘုရားနှင့်အတူဝမ်းမြောက်ဝမ်းသာစကားပြောဆိုကုန်၏ဝမ်းမြောက်ဖွယ်အမတ်ရဖွယ်စကားကိုပြောဆိုပြီးဆုံးစေ၍တင့်တင့်လျောက်ပတ်သောနေရာ၌ထိုင်နေ၏တော့ဒါအုပ်စုတစုပေါ့လေသစ္စာရဲ့နောက်ကလိုက်လာတဲ့လိစွေမင်းတွေကဟိုမြတ်စွာဘုရားကိုဟိုဒီလိုပဲဝမ်းမြောက်ဝမ်းသာဖြစ်စေတဲ့စကားဝမ်းမြောက်ဖွယ်စကားအမတ်ရဖွယ်စကားကိုပြီးစေပြီးတော့ဟိုအဆင်ပြေတဲ့နေရာတစ်ခုခုမှာထိုင်နေပေါ့နော်ထိုင်နေတော့အဲ့လိုဒီလိုစာကြောင်းမျိုးတွေကဟိုအရှင်ကုမာရကတ္တဗာနဲ့ပါရာတိဘယင်ခံမင်းတို့ရဲ့ပါရာတိရာဇိညာတုတ်တံမှာလည်းပဲအဲဒီလိုမျိုးစာကြောင်းလေးတွေပါတယ်ဆိုတော့အခုအဲ့ဒါနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်အချို့သူတို့ကမြတ်စွာဘုရားနဲ့ဝမ်းမြောက်ဝမ်းသာစကားပြောတယ်ဆိုတာအဲဒီလိုပုဂ္ဂိုလ်မျိုးတွေကသူတို့ကမြတ်စွာဘုရားကိုငကူတဲကူကဟိုကြည်ညိုပြီးသားပုဂ္ဂိုလ်တွေပေါ့လေနော်ကြည်ညိုပြီးသားပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်လို့မြတ်စွာဘုရားစီကိုရောက်လာတယ်ဆိုရင်အဲဝမ်းမြောက်ဝမ်းသာပြောတယ်ပြောပြီးတဲ့နောက်မှာနော်အဆင်ပြေတဲ့နေရာတနေရာမှာထိုင်တယ်ပေါ့လေနော်ဒီလိုလူမျိုးတွေကတော့ဒါဟိုဗုဒ္ဓဘာသာတွေရဲ့လုံနီးဗုဒ္ဓဘာသာတွေလှုပ်လေလှုပ်တာအလုပ်တစ်ခုပေါ့နော်ဒါကဗုဒ္ဓဘာသာတွေကဒီလိုလုပ်တယ်နောက်အချို့သူတို့ကမြတ်စွာဘုရားထံသို့လက်အုပ်ကိုညွှန့်စီ၍တင့်တင့်လျောက်ပတ်သောနေရာ၌ထိုင်ကုန်၏ဒီလိုမျိုးလှုပ်တဲ့သူတွေကလည်းပဲအုပ်စုတစုရှိတယ်ဆိုတော့ဘုရားစီကိုရှ िख ိုးတာမဟုတ်ဘူးနော်လက်အုပ်ချိန်လိုက်တယ်မတ္တလီရက်ပြီးတော့လက်အုပ်ချိန်လိုက်တယ်ပြီးတဲ့နောက်မှာအဆင်ပြေတဲ့နေရာတစ်ခုခုမှာထိုင်တယ်ပေါ့လေဆိုတော့ဒီလိုမျိုးဘာကြောင့်လောက်တာလဲဆိုရင်ဒီပုံကိုယ်တွေကနှစ်ခွပုံကိုယ်တွေပေါ့လေခြံစည်းဟုတ်ကိုခွထိုင်တဲ့ပုံကိုယ်တွေဆိုတော့ခြံစည်းဟုတ်ကိုခွထိုင်တယ်ဆိုတာကဟိုတချို့လူတွေကအကယ်၍ငါတို့ကမြတ်စွာဘုရားကိုဟိုလက်အုပ်လေးချီလိုက်တယ်ဆိုလို့ရှိရင်ဒီမကောင်းမြင်တဲ့ဘက်ကဘာဖြစ်လို့မြတ်စွာဘုရားကိုရှ िख ိုးတာလဲဆိုရင်ဒါဘုရားကိုရှ िख ိုးတာမဟုတ်ဘူးလဲဥချီတာပဲเนาะလဲဥချီတာနဲ့ရှ िख ိုးတာနဲ့မတူဘူးအဲလိုဟိုအကြောင်းပြမယ်ပေါ့လေဒါကြောင့်မလို့ရှ िख ိုးတယ်လို့မခေါ်နိုင်တဲ့ဒါကြတဲ့လဲဥလေးကိုချီလိုက်တယ်အဲအဲ့ဒါမျိုးလုပ်တယ်တင်းနောက်ကဗုဒ္ဓဘာသာရေးဘက်ကနေကြည့်မယ်ဆိုလို့ရှိရင်လည်းဟောဒီပုဂ္ဂိုလ်ကတော့ဖြင့်ဘုရားကိုရှ िख ိုးတာပဲဆိုတော့ဟောဒီလက်အိုးလေးကိုချီတဲ့ပုဂ္ဂိုလ်ဟာဗုဒ္ဓဘာသာဝင်တယ်ပဲလို့အဲဗုဒ္ဓဘာသာရင်းနဲ့တွေ့ရခါမှာသူကပြောလို့ရတယ်ပေါ့နော်ငါကဗုဒ္ဓဘာသာဒါဘုရားကိုလက်အိုးချီတယ်ပေါ့လေဆိုတော့အဲ့လိုဟိုတစ်ဖက်ကလည်းပဲအပြစ်ပြောလို့မရအောင်နောက်တစ်ဖက်ကလည်းပဲအပြစ်ပြောလို့မရအောင်ဒီဂျာတစ်ခုခုနော်နေရာတစ်ခုခုအဲလက်အိုးချီတဲ့အလုပ်ကိုလုပ်လိုက်တယ်ဆိုတော့လက်အိုးချီတဲ့အလုပ်ကိုလုပ်တဲ့သူတွေဟာဒီလိုအန်ချန်ဂျီကိုခွာတဲ့ပုံကိုရေးပေါ့လေအမျိုးမျိုးစကားကိုလှည့်ပြီးတော့ပြောလို့ရတဲ့အမှုအရာမျိုးတွေသူတို့လုပ်တယ်။ဒါကြောင့်မလို့မြတ်စွာဘုရားထံသို့လက်အုပ်ကိုညွှန့်စီ၍တင်းတင်းလျောက်ပတ်သောနေရာ၌ထိုင်ကုန်၏။ဒီလိုမျိုးလုပ်တဲ့သူတွေဟာနှစ်ဖက်ခွာသမားတွေချန်ဂျီကိုခွာထိုင်နေတဲ့ပုံကိုတွေနော်။နောက်တစ်စုအချို့သူတို့ကစိတ်အချို့သူတို့ကမြတ်စွာဘုရားထံ၌အမည်အနွယ်ကိုကြား၍တင့်တင့်လျောက်ပါသောနေရာ၌ထိုင်နေကုန်၏ဆိုတော့ဘုရားထံကိုရောက်လာတဲ့အခါမှာတပည့်တော်နာမည်ကတော့ဘလို့ခေါ်ပါလဲဘုရားတပည့်တော်မျိုးရိုးကတော့ဘလို့ခေါ်ပါလဲဘုရားအဲအရာလေးကိုအော်ပြီးတော့ပြောလိုက်တယ်အော်ပြီးတော့ပြောလိုက်ပြီးတော့ဒါတနေရာမှာထိုင်နေပေါ့လေအဲဒီပုဂ္ဂိုလ်တွေကတော့သူတို့ကအခုလူစုတဲ့လူစုလူဝေးတန်းမှာသူတို့တွေကဆယ်လီဖြစ်ကျင်တဲ့လူတွေပေါ့နော်
လူစုလူဝေးထဲမှာငါတို့နာမည်ကိုပြောလိုက်တဲ့အတွက်ကြောင့်မလို့ငါတို့ရဲ့မျိုးရိုးနာမည်ကိုပြောလိုက်တဲ့အတွက်ကြောင့်မလို့အာလူအများကြီးငါတို့ကိုသိသွားပြီเนาะအဲဆိုတော့ငကူတွေကသူတို့ကမထင်မရှားသူတွေပေါ့လေသူတို့ကဟိုလူတွေအများကြီးစုံပြီဆိုလို့ရှိရင်အဲသူတို့ရဲ့အမျိုးကဘာပါသူတို့ရဲ့အမည်ကဘာပါအဲ့လိုဟိုနာမည်ကြီးခြင်းလို့ပြောတဲ့အတွက်ကြောင့်မလို့အဲသူတို့တွေကခေတ်စကားနဲ့ပြောရင်တော့ဟိုဆယ်လီဖြစ်ခြင်းတဲ့သူတွေပေါ့လေမြတ်စွာဘုရားရဲ့ဌာန၌အမည်အနွယ်ကိုကြား၍တင့်တင့်လျောက်ပါသောနေရာ၌ထိုင်ကုန်၏ဒါဆယ်လီဖြစ်ခြင်းတဲ့လူတွေအုပ်စုပေါ့အချို့သူတို့ကစိတ်စိတ်ဖြစ်၍တင့်တင့်လျောက်ပါသောနေရာ၌ထိုင်ကုန်၏ဒါတွေကသူတို့တွေကလည်းအုပ်စုတစုစုပေါ့လေသူတို့တွေကဘုရားလည်းပါလည်းဦးလည်းကြည်ဓာမျိုးလည်းမလုပ်ဘူးအေးနောက်တော့ကဟိုသူတို့နာမည်ဘယ်သူပါမျိုးရိုးနာမည်ဘယ်သူပါလည်းမလုပ်ဘူးသူတို့တွေကတခါလေအဲ့လိုဘာမှမပြောဘူးတုံ့နှီးပါวะတိတ်တိတ်စိတ်စိတ်နေတယ်ဘာဖြစ်လို့ဒီလိုတိတ်တိတ်စိတ်စိတ်ဖြည့်ပြီးတော့ထမ်းကြတာလဲဆိုရင်တဲ့သူတို့တွေကသူတို့ရဲ့စိတ်ထဲမှာအဲ့လိုအတွေးဆိုတစ်ခုရှိတယ်နော်အတွေးဆိုတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင်အကယ်၍နော်စကားတစ်ခုနှစ်ခုလောက်ပြောလိုက်ပြီဆိုလို့ရှိရင်ဒီယံဂေါရမနဲ့ငါတို့ကဟိုတယောက်ကိုတယောက်သိသွားလိမ့်မယ်ယဉ်ဤသွားလိမ့်မယ်အကျွမ်းဝင်သွားလိမ့်မယ်အဲ့တော့ဟိုသိသွားပြီစကားပြောဘူးသွားပြီဆိုလို့ရှိရင်ငါတို့ကသူ့ကိုဆုံးတစ်ခါလောက်နှစ်ခါလောက်တော့ပြင့်ပြီးတော့ကြွေးရတော့မှာပဲနော်လှူတာတန်းတာလေးလည်းလှုပ်ရတော့မှာပဲဒီတော့ဆုံးကြွေးတာလည်းမလုပ်ချင်ဘူးနော်ရင်းနှီးပြီဆိုလို့ရှိရင်လှူတာတန်းတာတွေကပါလာပြီဆိုတော့မရင်းနှီးတာကောင်းပါတယ်လေအဲ့လိုသဘောမျိုးနဲ့တုံ့နှိပါကစိတ်စိတ်နေကြတယ်ဒါသစ္စာကရဲ့နောက်မှာပါလာတဲ့ဒီလိစုီမင်းကြီးရဲ့အပြုအမူတွေပဲဖြစ်ပါတယ်ဒါအခုခေတ်မှာလဲအဲ့ဒီလူတွေရှိတာပါပဲเนาะဒါတွေကခုမှရှိတာမဟုတ်ဘူးအရင်တည်းကလည်းရှိတယ်အရင်တုန်းကပဲရှိတာမဟုတ်ဘူးအခုလည်းဒါမျိုးတွေရှိတာစာပိုင်နံပါတ်356နိဂန္ဓတက္ကတော်ဤသာသစ္စကသည်တင့်တင့်လျောက်ပါသောနေရာ၌ထိုင်လျက်အကယ်၍အရှင်ဂေါရမကကျွန်ုပ်အားပြဒနာကိုမေးမြန်းခြင်းကအခွင့်ပညာအံအကျွန်ုပ်သည်အရှင်ဂေါရမကိုတစုံတစ်ခုသောအကြောင်းကိုမေးလိုပါ၏ဟုမြတ်စွာဘုရားရှောက်ထား၏ရှင်များတပည့်တော်မေးခွန်းတစ်ခုမေးခွန်းပြုပါဗျာခွင့်တောင်းတယ်ဒါလေးကလည်းပဲအတူယူစရာလေးပေါ့ဆိုတော့မေးစရာရှိလို့ရှိရင်အဲ့လိုမေးခွန်းမေးပြစီခွင့်တောင်းဒီတော့မြတ်စွာဘုရားကလည်းပဲအကိဝေဒနာမေးလို့လျင်မေးလို့မေးကျင်တာမေးလို့ပြောလိုက်တယ်ဒါမေးကျင်တာမေးဆိုတဲ့အဖြေစကားကဒါမြတ်စွာဘုရားရှင်တို့ရဲ့စကားလို့ပြောတယ်နော်ဆိုတော့တာဝကတွေကြားလို့ရှိရင်ရှင်များတပည့်တော်တို့မေးပြစီဘုရားဆိုရင်ခွင့်ပေးတယ်ခွင့်ပေးပြီးတဲ့နောက်မှာမေးပါဖြေနိုင်လို့ရှိရင်ဖြေပါမယ်ဆိုတာအဲ့ဒါတာဝကတွေရဲ့တုံ့ပြန်စကားပေါ့အခုဒီမှာမြတ်စွာဘုရားကသစ္စကရဲ့ခွင့်တောင်းစကားကိုဘယ်လိုတုံ့ပြန်လဲဆိုရင်မေ့ကျင်တာမေးလိုလေမေ့မေ့ကျင်တာမေ့အဲ့လိုပြောလိုက်တာအဲ့တော့ဒါအခုကမှာဆိုလို့ရှိရင်လည်းအဖြေပေးမဲ့လူတွေကမေးကျင်ရမေးလို့သွားမပြောနဲ့နော်အစ်စ်နေပြီးတော့မေးကျင်ရင်မေးပါသိရင်ဖြေပါမယ်အဲ့ဒါတာဝကတွေရဲ့တုံ့ပြန်စကားပေါ့နော်ဒါကြောင့်လို့ဖះရဲ့တုံ့ပြန်စကားနဲ့တာဝကတွေရဲ့တုံ့ပြန်စကားမတူဘူးဆိုတော့ကိုကတာဝကဆိုရင်တာဝကနဲ့လာယောညီတွေဖြစ်တဲ့စကားကိုမေးတဲ့သူကိုပြန်ပြောပါတယ်အရှင်ဂေါရမသည်တပည့်တာဝကတို့ကိုအဘယ်သို့ဆုံးမသနည်းအရှင်ဂေါရမ၏တပည့်တာဝကတို့အပေါ်၌အဘယ်သို့သောအစိတ်အပိုင်းရှိသောညွန်ကြားချက်သည်များစွာဖြစ်သနည်းဟုမေး၏
တော့ဒီဥစ္စာဒီမိကုံးကတော့ဟိုစောပိုင်းတုန်းကအရှင်အဋ္ဌသီကဖြီးတဲ့အဖြီးမျိုးပဲမြတ်စွာဘုရားကထပ်ဖြီးပါတယ်နော်ဒီခန္ဓာ၅ပါးသည်အနိစ္စပဲနော်ခန္ဓာ၅ပါးသည်အနတ္တပဲလို့ဒီငါတပည့်တရားဓမ္မတွေကိုငါဒီလိုပဲဆုံးပါပါတယ်နော်အဲ့ဒီလိုဟိုမြတ်စွာဘုရားကပြန်ပြောတယ်ပြန်ပြောတဲ့အခါမှာဒီတိစ္ဆကာကနေပြီးတော့ပြန်ပြီးတော့ပြောပါတယ်အရှင်ဂေါတမအကျွန်ုပ်မှာဥပမာတစ်ခုထင်မြင်လာပါဤဟုဆို၏ဥပမာတစ်ခုတပြီးတော့စဉ်းစားမိတယ်ဗျာအဂိဝေဒနာထိုဥပမာကိုထင်ရှားပါစေဟုမြတ်စွာဘုရားကမိန့်ကြားတော်မူ၏ဒီလိုဆိုလို့ရှိရင်တိစ္ဆကာရဲ့ဥပမာကိုပြောပါဆိုတော့အဲ့မှာတိစ္ဆကာသူဥပမာသူပြောတယ်ဆိုတော့ဒါအတ္တလို့အတွေးခေါ်ရှိတဲ့ပုဂ္ဂိုလ်တွေရဲ့အတွေးခေါ်ပေါ့အခုခေတ်မှာအတ္တလို့ပြောတာမျိုးရှိတယ်အနတ္တအနတ္တလို့ပြောတာမျိုးရှိတယ်ပြီးတော့အတ္တလို့ဟိုအတွေးခေါ်ရှိတဲ့ပုဂ္ဂိုလ်တွေကသူတို့ကအတ္တကိုဘယ်လို definition ပေးတယ်လဲဒီတိစ္ဆကပြောတဲ့စကားကိုကြည့်ရအရှင်ဂေါတမဥပမာတော်ကအလုံးစုံသောဤမျိုးစည်းအားလုံးနှင့်အပင်အားလုံးတို့သည်မြေကိုမှီ၍မြေ၌တည်ကကြီးပွားခြင်းစီပင်ခြင်းပြန့်ပြောခြင်းတို့ရောက်ကုန်၏ဤတို့လျင်ဤမျိုးစည်းအားလုံးနှင့်အပင်အားလုံးတို့သည်ကြီးပွားခြင်းစီပင်ခြင်းပြန့်ပြောခြင်းတို့ရောက်ကုန်တကဲ့သို့၎င်းအရှင်ဂေါတမဥပမာတဏှိတော်ကဤအားအစွမ်းဖြင့်ပြုအပ်သောအမှုကိစ္စအားလုံးတို့ကိုမြေကိုမှီ၍မြေ၌တည်ကပြုကုန်၏ဤသို့အားအစွမ်းဖြင့်ပြုအပ်သောအမှုကိစ္စတို့ကိုပြုရန်ကုန်တကဲ့သို့၎င်းဤအတူပင်လျရုပ်ကိုကိုဟုယူအပ်သောဤတရားပုဂ္ဂိုလ်သည်ရုပ်၌တည်၍ကုသောအကုသောတို့ကိုဖြစ်ပွားစီတော့သူဥပမာလေးတွေပြီးခဲ့တယ်မျိုးစီးတွေเนาะအပင်တွေအားလုံးဟာမြေကိုမြေကြီးပေါ်မှာပေါ့ရတယ်လို့เนาะဒီရုပ်ဆိုတာလည်းပဲအတ္တအပေါ်မှာဖြစ်ရတယ်ဓာတုနံပါတ်1ဥပမာနောက်တစ်ခုဒီလောကမှာကိစ္စဝိစ္စမှန်သမျှအရာခတ်သိမြေကြီးပေါ်မှာပဲဟိုအိမ်ဆိုလို့ရှိရင်လည်းမြေကြီးပေါ်မှာဆောက်ပါတယ်လမ်းဆိုလို့ရှိရင်လည်းမြေကြီးပေါ်မှာပဲဟိုခင်းရတယ်အကုန်လုံးကားဆိုလို့ရှိရင်လည်းမြေကြီးပေါ်မှာပဲမောင်းရတယ်ပေါ့ပြီးတော့ဒီမှာဒီလူတွေမှာရုပ်ခန္ဓာကိုယ်လို့ရှိမယ်နောက်ခံစားမှုလို့ရှိမယ်မှတ်သားမှုလို့ရှိမယ်ပြုပြင်စိတ်ဆော်မှုသင်္ခါရလို့ရှိမယ်သိမှုလို့ရှိတယ်အဲ့ဒါတွေအားလုံးဟာအတ္တအပေါ်မှာပဲသူကမူတည်ပြီးတော့အတ္တအပေါ်မှာပဲမှီပြီးတော့ဟိုလှုပ်ရတယ်အဲ့လိုမျိုးပြောတာเนาะဒါကိုပဲယုတ်ကိုဟုယူဆသောဤတရားဝါသည်ပုဂ္ဂိုလ်သည်ယုံနိုင်တည်၍ကုသောအကုသောတို့ကိုဖြစ်ပွားစေခံစားခြင်းကိုကိုယ်ယူဆသောဤတရားဝါပုဂ္ဂိုလ်သည်ခံစားခြင်း၌တည်၍ကုသောအကုသောတို့ကိုဖြစ်ပွားစေ၏မှတ်သားခြင်းကိုကိုယ်ယူဆသောဤတရားဝါသည်မှတ်သားခြင်း၌တည်၍ကုသောအကုသောတို့ကိုဖြစ်ပွားစေ၏ပြုပြင်စီရင်မှုတို့ကိုကိုယ်ယူဆသောဤတရားဝါပုဂ္ဂိုလ်သည်ပြုပြင်စီရင်မှုတို့၌တည်၍ကုသောအကုသောတို့ကိုဖြစ်ပွားစေ၏အထူးသီးမှုဝိညာဉ်ကိုကိုယ်ယူဆသောဤတရားဝါပုဂ္ဂိုလ်သည်အထူးသီးမှုဝိညာဉ်၌တည်၍ကုသောအကုသောတို့ကိုဖြစ်ပွားစေ၏ပြီးတော့ဒီနေရာမှာဟိုတိစ္ဆကရဲ့အတ္တနဲ့ပတ်သက်တဲ့နော်အရေးကြီးတဲ့စကားကအဲ့ဒါပဲနော်အရာခတ်သိမ်းသည်မြေကြီးပေါ်မှာမှီတယ်လို့ပဲအခုဟိုရုပ်တွေခံစားမှုတွေမှတ်သားမှုတွေသင်္ခါရတွေစိတ်ဝိညာဉ်တွေအကုန်လုံးဟာနော်အတ္တပေါ်မှာမှီရတယ်နော်အဲဒါကြောင့်လို့အတ္တလို့ပြောတာဒီခန္ဓာကိုယ်ဟာအတ္တပဲနော်ဒီလိုပြောလိုက်တာဆိုတော့နောက်တော့ကအခုတပည့်တော်တို့ပြောနေကြတဲ့ကုသိုလ်တွေအကုသိုလ်ဆိုတာလည်းပဲဒီခန္ဓာကိုယ်ပေါ်မှာပဲ
မိပြီးတော့ဖြစ်တယ်ရုပ်ပေါ်မှာပဲမိပြီးတော့ဖြစ်တယ်ဆိုတော့နောက်တော့ကခံစားမှုတွေဒီရုပ်ပေါ်မှာပဲမိပြီးတော့ဖြစ်တယ်ဒါကြောင့်မလို့ဒီရုပ်ဆိုတာလည်းအတ္တပဲခံစားမှုဆိုတာလည်းအတ္တပဲအကုန်လုံးသိမှုဆိုတာလည်းအတ္တပဲအဲ့ဒါကိုသူအတ္တကိုပြောလိုက်တယ်ဒါကြောင့်မလို့အတ္တဒီဘာနဲ့တူလဲဆိုရင်မြေကြီးနဲ့တူတယ်ပေါ့နော်ဒါမြေကြီးပေါ်မှာအကုန်လုံးမှီတယ်လို့ပဲဒီလူတယောက်ရဲ့ခန္ဓာကိုယ်မှာရှိတဲ့စိတ်တွေနောက်တော့ခန္ဓာကိုယ်တွေအားလုံးဟာဒီအတ္တကိုမှီပြီးတော့ဖြစ်တယ်အတ္တမရှိရင်မဖြစ်ဘူးပေါ့လေဒီလိုမျိုးပြောတယ်ပြောမြတ်စွာဘုရားပြန်ပြောတယ်အကိဝေဒနာယုတ်ဒီငါဤကိုအတ္တရီခံစားခြင်းသည်ငါဤကိုအတ္တရီမှတ်သားခြင်းသည်ငါဤကိုအတ္တရီပြုပြင်စီရင်မှုတို့သည်ငါဤကိုအတ္တရီအထုတိမှုဝิญဉ္ဇီငါဤကိုအတ္တဒီဟုသင်ဤသို့ဆိုသလောဟုမိတော်မူ၏ဒါမြတ်စွာဘုရားပြန်မိတယ်မိကဒီယုတ်ခန္ဓာကိုအတ္တလို့ပြောချင်တာလားခံစားတာကိုအတ္တလို့ပြောချင်တာလားမှတ်သားတာကိုအတ္တလို့ပြောချင်တာလားဒီစိတ်ကိုအတ္တလို့ပြောချင်တာလားသေးကြအောင်မိတယ်ဒီတော့သစ္စကပြောတယ်အရှင်ဂေါရမယုတ်ဒီငါဤကိုအတ္တဒီခံစားခြင်းဒီငါဤကိုအတ္တဒီမှတ်သားခြင်းဒီငါဤကိုအတ္တဒီပြုပြင်စီရင်မှုတို့ဒီငါဤကိုအတ္တဒီအထူးသီးမှုဝิญဉ္ဇဉ်ဒီငါဤကိုအတ္တဒီဟုအကျွန်ုပ်ဒီလဲဤသို့ဆိုပါ၏ဤများစွာသောလူအပေါင်းကလည်းဤသို့ပင်ဆိုပါ၏ဟုဆို၏ဆိုတော့သူသစ္စကပြောတယ်တပည့်တော်ပဲဒီယုတ်ဟာအတ္တခံစားမှုဟာအတ္တမှတ်သားမှုဟာအတ္တပြုပြင်စီရင်မှုဟာအတ္တတိမှုစိတ်ဝิญဉာဏ်အတ္တလို့ပြောတာမဟုတ်ပါဘူး။တပည့်တော်နောက်ကလာတဲ့သူတွေကလည်းဒီလိုပဲခန္ဓာယုတ်ကောခံစားမှုယုတ်ပါညာအကုန်လုံးပေါ့လေ။အကုန်လုံးကအတ္တလို့သူတို့လည်းယူဆပါတယ်။ဒါဟိုမြန်မာစကားပုံကပြောရင်တခိုးသီဘောညှိတယ်ဆိုတာအဲ့ဒါသူအယူဆတခုသူ့ဘာသာသူဟိုယူဆတာကိုသူယူဆတယ်လို့ပြောတာမဟုတ်ဘူး။သူများတွေလည်းပဲဒီလိုပဲယူဆတာပဲ။အဲ့လိုသူများကိုဆွဲထက်တာ။ဆိုတော့အဲ့ဒါမြတ်စွာဘုရားကသဘောပေါက်တဲ့အတွက်ကြောင့်မလို့အကိဝေဒနာများစွာသောသင်ဤလူအပေါင်းသည်အဘယ်သို့ပြုလက်တန်သည်။အကိဝေဒနာမိမိကိုယ်ကိုယ်သာလျှင်သင်ဖြည့်ရှင်းတော်မူမိန်တော်မူ၏။ပြီးတော့အကိဝေဒနာသစ္စကမင်းလူတွေကိုမင်းနဲ့မဆိုင်တဲ့လူတွေကိုမင်းဆွဲမတင်နဲ့မင်းဝါဒကိုပဲပြောမင်းအယူဆကိုပဲပြောမြတ်စွာဘုရားအဲ့လိုသတိပေးတယ်သတိပေးတော့ဒီသစ္စကကသူ့အယူဆကိုသူပြောရတော့မယ်ရှင်ဂေါရမယုတ်ဒီငါဤကိုအတ္တဒီခံစားခြင်းဒီငါဤကိုအတ္တဒီမှတ်သားခြင်းဒီငါဤကိုအတ္တဒီပြုပြင်စီရင်မှုတို့ဒီငါဤကိုအတ္တဒီအထူးသီးမှုစိတ်ဝิญဉာဉ်ဒီငါဤကိုအတ္တဒီကိုအကျွန်ုပ်ဒီဤသို့ပြောဆိုပါ၏အဲ့တော့မှသူကသူကိုယ်သူပြောတာတပည့်တော်ရဲ့ယူဆကတော့ဒါခန္ဓာကိုယ်ကအတ္တပဲမှတ်သားမှုကအတ္တပဲခံစားမှုကအတ္တပဲပြုပြင်စီရင်မှုကအတ္တပဲစိတ်ဝิญဉာဉ်ကအတ္တပဲဆိုတော့အဲ့လိုဒဲ့တို့ကြီးပြောလိုက်တယ်ပြောလိုက်တဲ့အခါမှာမြတ်စွာဘုရားကသူကပြန်ပြီးတော့ထိုးနှက်တာပါလေအဂိဝေဒနာထိုးသို့ဖြစ်နေဤယာနာတင့်ကိုပင်ပြန်၍မေဝံတင်နှစ်သက်သည့်အတိုင်းထိုးအမေးကိုဖြေကြရ၏အဂိဝေဒနာထိုးမေးမြအချက်ကိုအဘယ်သို့ထင်မှတ်သနည်းပတိနေရီကောသလမင်းငယ်သို့မဟုတ်မဂရအတိုင်းကိုအုပ်ချုပ်သောဝေရီမိဖုရား၏သာအဇာတသက်မင်းငယ်သို့ဒိဋ္ဌိသုံးပြီးသောရေမြေရှင်မင်းအားမိမိတို့နိုင်ငံ၌တက်ဖြတ်ညှင်းဆဲထိုက်သူကိုတက်ဖြတ်ညှင်းဆဲစေရန်၎င်းဥစ္စာဆုံးရှုံးစေထိုက်သူကိုဥစ္စာဆုံးရှုံးစေရန်၎င်းနှင်ထုတ်ထိုက်သူကိုနှင်ထုတ်စေရန်၎င်းအာနာဖြစ်နိုင်ရသလောဟုမိတော်မူ၏ရောတာချစ်ခေတုံးကအိန္ဒိယမြေပေါ်ကြည့်မယ်ဆိုရင်အိန္ဒိယမှာနိုင်ငံကြီးအနေနဲ့ရှိတာကမဂရတိုင်းဆိုတာဒါပသိနေဒီကောသလမင်းကြီးအုပ်ချုပ်တယ်ပေါ့လေပြီးတော့ဟိုတာဝတိမြို့နော်တာဝတိမြို့ဇေဒဝံကျောင်းတို့ဘာလို့အဲ့လိုမျိုးဟိုတရားစာတွေကိုတွေ့လို့ရှိရင်အဲ့ဒီတာဝတိမြို့ကဘယ်တိုင်းထဲမှာပါလဲဆိုရင်မဂရတိုင်းထဲမှာပါတယ်အဲ့ဒီမဂရတိုင်းကိုဘယ်သူအုပ်ချုပ်လဲဆိုရင်ပသိနေဒီကောသလမင်းကြီးအုပ်ချုပ်တယ်
ဒီနောက်တကောနောကောသလမင်းကြီးကကောသလအတိုင်းကိုအုပ်ချုပ်တယ်နော်မှားသွားလို့မကရအတိုင်းဆိုတာကဒီအဇာတသက်မင်းကအုပ်ချုပ်တယ်ဆိုတော့အဲ့ဒီကောသလအတိုင်းဆိုတာလည်းပဲနော်နိုင်ငံကြီးတစ်ခုပေါ့လေနော်သူတို့အိန္ဒိယအနေနဲ့ပြောလို့ရှိရင်ကောသလအတိုင်းဆိုတာလည်းပဲဒီအမေရိကန်လိုနိုင်ငံကြီးတစ်ခုပဲနောက်တကမဂရတိုင်းဆိုတာလည်းပဲတရုတ်ပြည်လိုနိုင်ငံကြီးတစ်ခုပဲဆိုတော့အဲ့ဒီလိုနိုင်ငံကြီးတွေမှာတဲ့အုပ်ချုပ်တဲ့ဘရင်တွေဟာတတ်မိတ်နော်နှိပ်စက်မိတ်နောက်တကပစ္စည်းဥစ္စာကိုသိမ့်တဲ့အခွင့်အာဏာနှင်ထုတ်တာတဲ့အာဏာဖြစ်နိုင်သလားဆိုတော့အဲ့ဒီမှာအရှင်ဂေါတမပတိနေဒီဂေါတမင်းကဲ့သို့သို့မဟုတ်မဂရတိုင်းကိုအစိုးရသောဝီရီမိဖုရားဤသာအစရတမင်းကဲ့သို့အဘိဓိတ်သွန်ပြီးသောရေမြင့်ရှင်မင်းအားမိမိနိုင်ငံ၌တပ်ဖြတ်ညှင်းဆဲထိုက်သူကိုတပ်ဖြတ်ညှင်းဆဲစီရန်၎င်းဥစ္စာဆုံးရှုံးစေထိုက်သူကိုဥစ္စာဆုံးရှုံးစေရန်၎င်းနှင်ထုတ်ထိုက်သူကိုနှင်ထုတ်စေရန်၎င်းအာနာသည်ဖြစ်နိုင်ရာ၏ဒီလိုတိုင်းကြီးပြည်ကြီးတွေကိုအုပ်ချုပ်တဲ့ဩဇာအာဏာကြီးမားတဲ့ဘုရင်တွေဟာတတ်မိန်နဲ့ပေးနိုင်တယ်ညှင်းဆဲမိန်နဲ့ပေးနိုင်တယ်ဖမ်းမိန်နဲ့ပေးနိုင်တယ်ပစ္စည်းဥစ္စာကိုသိမ့်ပိုင်ခွင့်နဲ့ပေးနိုင်တယ်နှင်ထုတ်ပိုင်ခွင့်လည်းပဲပေးနိုင်တယ်အဲလိုမျိုးပြောလိုက်တယ်ရှင်ဂေါတမမှန်ပါ၏ဤအစီအယုံအဖွဲ့အစည်းဖြစ်သောဝိဇီတိုင်းအစိုးရမင်္ဂလာတိုင်းအစိုးရတို့အားတော်မှာမိမိနိုင်ငံ၌တပ်ဖြတ်ညှင်းဆဲတိုက်သူကိုတပ်ဖြတ်ညှင်းဆဲစေရန်၎င်းဥစ္စာဆုံးရှုံးစေတိုက်သူကိုဥစ္စာဆုံးရှုံးစေရန်၎င်းနှင်ထုတ်တိုက်သူကိုနှင်ထုတ်စေရန်၎င်းအာဏာသည်ဖြစ်နိုင်ပါသည်ဆိုတော့ဒီမှာဒီပတိနေရီကောသလမင်းကြီးအုပ်ချုပ်တဲ့ကောသလတိုင်းရဲ့မဂရတိုင်းကိုကိုအဲ့ဒီခေတ္တကတော့ဇာတသက်မင်းကြီးကမဂရတိုင်းကိုအုပ်ချုပ်တယ်ပေါ့လေအဲ့ဒါကဒီဘရင်စနစ်နဲ့အုပ်ချုပ်တဲ့နိုင်ငံတွေပေါ့နောက်တကဒီဘက်မှာဆိုလို့ရှိရင်ဒီဝေသာလီကဝိစီတိုင်းပေါ့လေဝိစီနိုင်ငံပေါ့ဆိုတော့အဲ့ဒါကအစီအယုံအဖွဲ့အစည်းဆိုတာဒီပါလီမန်နဲ့အုပ်ချုပ်တာကိုပြောတာနောက်တကမန်လတိုင်းနောက်ဆုံးဟိုမြတ်စွာဘုရားပြိဋိဘံဆန်သွားတဲ့နေရာဟိုမန်လတိုင်းဆိုတာအဲ့ဒါကလည်းပဲဒီပါလီမန်စနစ်နဲ့သူကအုပ်ချုပ်တယ်။ဒါကြောင့်မလို့အဲ့ဒီခေတ်တုန်းကဒီအိန္ဒိယမှာဒီဘရင်စနစ်နဲ့အာဏာရှင်စနစ်နဲ့အုပ်ချုပ်တဲ့နိုင်ငံလည်းပဲရှိတယ်။အဲနောက်တကဒီမိုကရေစီစနစ်နဲ့အုပ်ချုပ်တဲ့နိုင်ငံလည်းပဲရှိတယ်။ဒီမိုကရေစီစနစ်နဲ့အုပ်ချုပ်တဲ့နိုင်ငံပဲဖြစ်ဖြစ်နောက်တကအဲ့လိုဘရင်စနစ်နဲ့အုပ်ချုပ်တဲ့နိုင်ငံပဲဖြစ်ဖြစ်အဲ့ဒီမှာဟိုတာမိန်ပေးရမယ်လို့တာမိန်ပေးတယ်ဘသူကိုမဆိုအဲလိုဘရင်တွေအစိုးရတွေကတတ်နိုင်တယ်ပေါ့ဆိုတော့ဒါဘသူမဆိုလုပ်နိုင်တဲ့အလုပ်ပဲဆိုတော့အဲ့မှာမြတ်စွာဘုရားကပြန်ပြီးတော့ပြောတယ်အဂ္ဂိဝေဒနာထိုမင်းကြီးအချက်ကိုအဘယ်သို့ထင်မှတ်သနည်းအဲ့တော့မင်းကမငါမေးတော့မယ်သစ္စာမင်းကစောတုန်းကပြောတယ်ဘရင်ဆိုလို့ရှိရင်နော်ဟိုအုပ်ချုပ်တဲ့သူဆိုလို့ရှိရင်ဘယင်ပဲဖြစ်ဖြစ်အခုဒီမိုကရေစီစနစ်နဲ့အုပ်ချုပ်တဲ့နေရာပဲဖြစ်ဖြစ်တမင်ပေးရမယ့်လူကိုတပ်ပိုင်ခွင့်အာဏာရှိတယ်။နောက်ဖမ်းရမယ့်သူကိုဖမ်းပိုင်ခွင့်အာဏာရှိတယ်။အပီစီဥစ္စာသိမ်းရမယ့်သူကိုလည်းပဲသိမ်းပိုင်ခွင့်အာဏာရှိတယ်။ဆိုတော့ကိုလို့ချင်ရလုပ်လို့ရတယ်ပေါ့လေ။နော်အာဏာအပြည့်အဝရှိတယ်။သူပိုင်တဲ့အတော်အတွင်းမှာသူလုပ်ချင်တာလုပ်လို့ရတယ်။ဆိုတော့အဂိဝေဒနာထိုမင်းကြီးအချက်ကိုအဘယ်သို့ထင်မှတ်သည်အကျဉ်ယုတ်ကိုယုတ်ဒီငါဤကိုအတ္တရီဟုသင်ဤသို့ဆို၏ထိုယုတ်ဒီငါဤယုတ်ဒီဤသို့ဖြစ်ပါစေငါဤယုတ်ဒီဤသို့မဖြစ်စေလင်းဟုသင်အာဏာထားနိုင်သလောဟုမိတော်မူ၏ပရောစောတော်ကမြတ်စွာဘုရားကဥပမာလေးခင်းလာတာဘယင်းနေဆိုလို့ရှိရင်ဒါအာဏာရှိတဲ့အတွက်ကြောင့်မလို့တက်ခွင့်ပြီးစိုးစားသုံးခွင့်နှင်ထုတ်ခွင့်အဲဒါတွေအကုန်ဟိုအာဏာတွေရှိတယ်ပြီးတော့ယုတ်ဟာငါရဲ့အတ္တပဲဆိုရင်ဟောဒါအတ္တဆိုတာစ
စီမံဖန်တီးနိုင်တဲ့အာဏာမျိုးသူ့မှာရှိတယ်လို့ဆိုတာနော်ပြီးတော့ယုတ်ဒီငါဤကိုအတ္တဒီဆိုရင်မင်းကအတ္တလို့ပြောတဲ့အတွက်ကြောင့်မလို့ဟိုမင်းယုတ်ကိုကိုမင်းဖြစ်စေခြင်းသလိုဖြစ်နိုင်သလားမြတ်စွာဘုရားကအဲ့လိုမေးတယ်ဆိုတော့အဲ့ဒီမှာဤသို့မေးတော်မူသောနိဂန္ဓတက္ကတောဤသာသစ္စကသည်စိတ်စိတ်နေနှစ်ကြိမ်မြောက်လဲမြတ်စွာဘုရားသည်နိဂန္ဓတက္ကတောဤသာသစ္စကကိုအဂိဝေဒနာထိုမိမိအချက်ကိုအဘယ်သို့ထင်မှတ်သနည်းအကျဉ်ယုတ်ကိုယုတ်ဒီငါဤကိုအတ္တရီဟုသင်ဤသို့ဆို၏ထိုယုတ်ဒီငါဤကိုသည်ဤသို့ဖြစ်ပါစေငါဤယုတ်ဒီဤသို့မဖြစ်စေလင်းဟုသင်အာနာထားနိုင်သလားဟုမေးတော်မူ၏တို့ဒါရှိမှာတော့ကဘယင်စနစ်တွေဒီမိုကရေစီအစိုးရတွေအကြောင်းပြောထားတာဒါသူတို့နိုင်ငံထဲမှာသူတို့ဒီဒါဖန်ဆင်းရှင်တွေပဲနော်ဟိုတမ်းမိန်ကိုဖန်ဆင်းလို့ရတယ်အဲ့တော့ဖန်စီခွင့်ကိုဖန်တီးလို့ရတယ်ဆိုတော့ဒီခန္ဓာကိုယ်မှာလည်းပဲဟိုအတ္တဖန်ဆင်းရှင်ဆိုလို့ရှိရင်ဒီရုပ်ကိုဒီလိုပုံစံမျိုးလိုချင်တယ်ဆိုရင်အတ္တကဒီလိုမျိုးဖန်တီးနိုင်သလားနော်ဖန်ဆင်းရှင်ကဖန်တီးပေးနိုင်သလားဒီလိုမေးတဲ့အခါမှာလည်းပဲနိဂန္ဓတက္ကတောဒါသစ္စကတိစိတ်စိတ်နေဘာမှမပြောတော့ထိုကမြတ်စွာဘုရားဒီနိဂန္ဓတကယ်လို့ဤသာသစ္စကကိုအကိဝေဒနာယခုဖြစ်ကြလောသင်ယခုစိတ်စိတ်နေရအခါမဟုတ်တော့ပေအကိဝေဒနာသုံးကြိမ်တိုင်အောင်အကြောင်းအားလျော်ကံသောဤပြဒနာကိုမြတ်စွာဘုရားကမိပါလျက်တစုံတယောက်သောသူသည်မဖြစ်ကြညာထိုသူဤဥကောင်းသည်ဤနေရာ၌ပင်လျင်ခုနစိတ်ဝဲရာဤဟုမိန့်တော်မူ၏ဒါခုခေတ်မှာဆိုလို့ရှိရင်တော့ဒါတချို့လူတွေကချင်းချောက်တယ်လို့ပြောမှာပေါ့လေเนาะဟို threatening လုပ်တယ်လို့ပြောမှာပေါ့เนาะချင်းချောက်တယ်ဆိုတော့မြတ်စွာဘုရားကအခုသူတို့ကဒါဝါရပြိုင်တာလေเนาะဝါရပြိုင်တဲ့အခါမှာမီးတယ်တော့မီးတဲ့လူကမီးရင်ဖြေတဲ့လူကဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးဒါကတော့ဖြစ်တင်တယ်ဒါကတော့မဖြစ်တင်ဘူးတယ်လို့ပြောရမယ်ဆိုတော့အခုဒီမှာကတိစ္ဆကကသူ့စကားနဲ့သူထောင်ချောက်ကမိသွားပြီအောင်ရမိတယ်ဆိုရင်ဖြေလိုက်လို့ရှိရင်လည်းသူ့အယူဆတွေမှားတယ်ဆိုတော့ဝန်ခံတော့မယ်ဆိုတော့သူ့ယူဆမှားတယ်ဆိုတာလည်းသူကသိနေတဲ့အခါကျတော့ဟိုဘုရားမိလဲသူကဖြေတော့ဒီလိုပဲခေါင်းခိုက်ဆက်ချပြီးတော့နေတဲ့အခါမှာဘုရားကပြောတယ်ဒီလိုမျိုးဟိုအကျိုးအကြောင်းနဲ့စီလျော်တဲ့အကြောင်းကိုငါကမေးတယ်ဒါကိုမင်းကဟိုညစ်ပြီးတော့မဖြေဘူးဆိုရင်နော်မင်းဥကောင်းခုနစိတ်ကွဲလိမ့်မယ်လေ။ဒါအဲ့လိုမျိုးမြတ်စွာဘုရားပြောလိုက်တယ်။ပြောလိုက်တယ်ဆိုတော့ဒါချင်းချောက်တာ။ချင်းချောက်တာလို့ဟိုတစ်ဖက်ကဆိုမယ်ဆိုရင်လည်းဆိုနိုင်တယ်။သို့တော်လည်းပဲဒါမြတ်စွာဘုရားအပေါ်မှာနော်ဟိုဝါရပြိုင်ဖို့လာတဲ့သူတွေရောက်ကကိုရှုံးမယ်ဆိုတာသိပြီးတော့မှအရှုံးလည်းမပေးဘူးနော်အဲလိုအလျှော့လည်းမပေးဘူးဆိုလို့ရှိရင်ဒီလိုလူမျိုးအတွက်ဒီလိုစကားမျိုးပြောတာကတော့ဟိုဒါမျှတတယ်လို့ဒီလိုမျိုးပြောနိုင်တယ်ပေါ့လေနော်ဆိုတော့ဒီနေရာမှာဥကောင်းခုနစိတ်ကွဲတယ်ဆိုတာနဲ့ပတ်သက်ပြီးတော့နော်ခုနစိတ်ဘယ်လိုလို့ကွဲလဲဆိုတာမပြောပြမယ်နော်ဦးကောင်းကိုကောင်းပါတဲ့ဒါသူ့အဆက်နဲ့သူရှိတယ်နော်သူဆက်ရဆက်ရတွေရှိလို့ရှိရင်ဦးကောင်းခုနစိတ်ကွဲတယ်ဆိုတာကအထက်ပွားပေါက်ရာမျက်နာပါယိုတကူဒါခုနစိတ်ကွဲသွားမယ်ဆိုရင်အဲ့လိုအထက်ပွားပေါက်ရာမျက်နာပါယိုတကူကဒစိတ်ဖြစ်သွားတယ် Now ကောင်းခွန်ယိုလေးကူနှစ်ထင်ယိုတစ်ဖက်တစ်ခုစီအားဖြင့်ခုနှစ်ယိုသာရှိအဆက်ပြုတ်၍ကွဲလျင်ဤခုနှစ်ယိုခုနှစ်စိတ်သာကွဲနိုင်၏တဲ့ဆိုတော့ဒါခုနှစ်စိတ်ကွဲ
80ကျွဲတယ်ဆိုတာဘယ်လိုကျွဲသွားလဲဆိုတော့အခုနောက်တုန်းကဟိုဖတ်ပြတဲ့အတိုင်းပဲ80ကျွဲသွားတယ်နော်ဆိုတော့ဒါဝိသုဒ္ဓိမတ်မှာပါတဲ့အတိုင်းအဲဟိုဒါ80ကျွဲပုံကျွဲနည်းကိုပြောပြတာဒါပေမဲ့လည်းအခုခေတ်ဒီစီပညာကျမ်းတွေမှာတော့အထူးသဖြင့်ဒီ human head cranium လို့ဖတ်တယ်ထင်တယ်နော် cranium အဲ့ဒီမှာဦးကောင်းရိုးဟာ6ခုရှိတယ်လို့သူပြောတယ်အဲ့တော့6ခုရှိတယ်ဆိုလို့ရှိရင်လည်းပဲဦးကောင်းကွဲတဲ့အခါမှာလည်းပဲ6ရိုးဟိုကွဲတစ်ခုစီကွဲသွားမှာပေါ့လေနော်ဆိုတော့ဒါကြောင့်မလို့ဒီခေတ်သစ်ဒီဆေးသိပ္ပံပညာရဲ့ဦးကောင်းရိုးခွဲတာနဲ့ဒီဗုဒ္ဓစာပေထဲမှာပါတယ်ဥကောင်းယူခွဲတာနဲ့မတူဘူးဆိုတော့ဗုဒ္ဓစာပေကဥကောင်းယူဟာ9ရိုးရှိတယ်လို့ပြောတယ်ခေတ္တသိပ္ပံပညာစေသိပ္ပံပညာကတော့ human head cranium က6ရိုးရှိတယ်လို့အဲ့လိုပြောထားတယ်ပေါ့လေဆိုတော့ဒီနေရာမှာစေသိပ္ပံပညာနဲ့ဗုဒ္ဓစာပေမှာဆိုတဲ့ဆိုနဲ့မတူပါဘူးနော်ဆိုတော့အခုမြတ်စွာဘုရားကအသေစကားကိုပြောပြီမဖြေဘူးဆိုရင်အဲ့ဒီမဖြေတဲ့သူရဲ့ကောင်းဒီနေရာမှာပဲခုနှစ်စိတ်ကွဲမယ်ဘုရားမင်းထိုစဉ်ခါ၌တရားမြင့်သည်ဘလူအသွင်ဖြင့်ရဲရဲပြောင်ပြောင်တောက်လောင်သောမိလျံရှိသောတန်ဝရစဉ်တန်ဝဇီရစဉ်လက်နက်ကိုဆွဲကင်ပြီးလျင်ဤနိဂန္ဓသစ္စကာဤသာနိဂန္ဓတက္ကတုံဤသာသစ္စကသည်သုံးကြိမ်တိုင်တိုင်အကြောင်းအားလျော်ကံသောပြဿနာကိုမြတ်စွာဘုရားကမိပါလျက်မဖြေနိုင်ခဲ့ပါလျင်ထိုနေရာ၌ပင်လျင်မဖြေခဲ့ပါလျင်ထိုနေရာဤနေရာ၌ပင်လျင်သစ္စကဤဥကောင်းကိုခொနစိတ်ခွဲအံ့ဟုကြံရွယ်၍နိဂန္ဓတက္ကတုံဤသာသစ္စကဤအထက်ကောင်းကင်၌ရပ်လျက်နေထိုဘလူအသွင်ရှိသည်ဝဇိရစိန်လက်ဆွဲရှိသောတရားမင်းကိုမြတ်စွာဘုရားနှင့်နိဂန္ဓတက္ကတုံဤသာသစ္စကတို့သာမြင်ကြရကုန်၏ထိုအခါနိဂန္ဓတက္ကတုံဤသာသစ္စကသည်ကြောက်ရွံ့ထိတ်လန့်ကြက်သီးမွေးညင်ထသည်ဖြစ်၍မြတ်စွာဘုရားကိုသာလျှင်မိခိုးရာပေါင်းအောင်ရာကူးကွယ်ရာဟုရှာမိလျက်အရှင်ဂေါရမသည်ကျွန်ုပ်ကိုမိပါလောဖြေပါဟုလျှောက်ထား၏ဒါကိုဒီသုတ်တံထဲမှာတရားမင်းကဘလူရောင်ဆောင်ပြီးတော့တခါတဲ့ဝရဇင်လက်နက်ကြီးကင်ပြီးတော့နော်အဲသူ့ပုံစံကိုမြတ်စွာဘုရားနဲ့အဲဒီသစ္စကလောက်ပဲမြင်မစေတခြားလူတွေမမြင်စေနဲ့ဆိုပြီးတော့အဲဒီကောင်းကင်ဘုံမှာအဲသစ္စကရဲ့ခေါင်းတဲထဲမှာရပ်ပြီးတော့မင်းဖြေလိုက်မဖြေရင်တော့ဒီဝရဇင်လက်နက်နဲ့မင်းကိုထုပစ်လိုက်လို့ရှိရင်တော့မင်းဥပေါင်း9စိတ်ကွဲလိုက်မယ်အဲလိုမျိုးပြောတယ်ပေါ့လေအဲ့တော့ပြောတဲ့ဥစ္စာကိုတချို့သောပုဂ္ဂိုလ်တွေကဒီဥစ္စာကဟိုချိန်ချောက်ပြီးတော့သာသနာပြုတယ်ဆိုပြီးတော့အဲလိုမျိုးဟိုယူဆကြတာတွေတချိန်တုန်းကအဲလိုစာဥစ္စာတန်းတွေထွက်ဖူးတယ်နော်ဆိုတော့အဲ့ဒါဒီမင်းကွန်တိပိတကဆရာတော်ကြီးရဲ့ဒီမဟာဗုဒ္ဓဝင်မှာအဲ့ဒီအကြောင်းလေးတွေကိုသူရှင်းပြတာတယ်။ဒီတရားမင်းကြီးကအဲ့လိုဘလူးရောင်ဆောင်လာပြီးတော့ဝရဇင်လက်နက်နဲ့ချိန်ချောက်တယ်ဆိုတာဘာလို့ချိန်ချောက်ရလဲ။ဆိုတော့အဲ့ဒါသူရှင်းပြထားတာလေးရှိတယ်။ဒီမြတ်စွာဘုရားကိုမြတ်စွာဘုရားကအဲ့တုန်းကဘုရားဖြစ်ကစားဤသံပတိပြန်မာကြီးကလာပြီးတော့ရှင်မယားရှင်မယားတရားဟောပါဆိုပြီးတော့တရားဟောဖို့လာတောင်းပန်တယ်တရားဟောဖို့လာတောင်းပန်ဒုံးကလေးကတရားမင်းကလည်းပဲတဲ့ဒီသံပတိပြန်မာကြီး ਨੇ အတူပါတယ်အတူပါပြီးတဲ့နောက်မှာဟိုသံပတိပြန်မာကြီးကတော့လျှောက်တာပေါ့လေရှင်မယားမှာတရားမဟောလို့ရှိရင်ဒီမှာဟိုအသစ္စာလေးပါတရားကိုဟိုသိမဲ့လူတွေမသိရတော့ဘူးပေါ့နော်ဒါကြောင့်မလို့ရှင်မြတ်တရားဟောပါအဲ့လိုလျှောက်တယ်။တောက်တရားမင်းကြတော့သူကတမျိုးလျှောက်တယ်။ရှင်မြတ်အရှင်မြတ်ဟောရမယ့်တရားကိုဟောပါ။အရှင်ဖျားတို့က
ဒီဓမ္မဆန်တဲ့အာနာသာသနာပြုတယ်သို့တော်လည်းပဲဒီဓမ္မနဲ့သာသနာပြုတာကိုတချို့သောပုဂ္ဂိုလ်တွေကဂလံကဆန်လုပ်တယ်ကတိကဖက်လုပ်တယ်ဆိုလို့ရှိရင်တပည့်တော်တို့ကအာနာဆက်နဲ့မရေးယူမယ်ဗျာရှင်များတို့ကဓမ္မဆက်ကိုလဲအောင်လုပ်တပည့်တော်တို့ကအာနာဆက်ကိုလဲအောင်လုပ်မယ်ဆိုတော့အဲ့ဒီစကားမျိုးတရားမင်းကြီးကပြောဘူးတယ်ဒါကြောင့်မလို့အခုဒီမှာမြတ်စွာဘုရားကဒီအသစ္စကကိုဓမ္မဆက်နဲ့နော်သာသနာပြုတယ်သို့သော်လည်းပဲဓမ္မဆက်ဆိုတာကအနိုင်အထက်ပြုပြီးတော့ပြောတာဆိုတာမျိုးမဟုတ်ဘူးအကျဉ်းပရဏီမပါတဲ့အတွက်ကြောင့်မလို့ဟိုအသစ္စကလိုပုဂ္ဂိုလ်တွေကမကြောက်မကြောက်တဲ့အခါကျတော့ဒါတရားမင်းကြီးကသူပြောဘူးတဲ့စကားအတိုင်းပဲဒါဒီလူကတော့ဓမ္မဆက်လောက်နဲ့မရဘူးเนาะရိုးရိုးပါးစပ်နဲ့ပြောရုံလောက်နဲ့မရတော့ဘူးเนาะဒီလိုမျိုးလက်နက်နဲ့ပါမှဖြစ်တော်မယ်ဆိုတာမျိုးအဲ့ဒါကြောင့်မလို့ဟိုဒါလက်နက်နဲ့ချင်းချောင်းရတယ်ပုံဒါအခုခေတ်မှာလည်းဒီအတိုင်းမှာတချို့လူတွေကဟိုသူတော်ကောင်းစိတ်ရှိတဲ့ပုဂ္ဂိုလ်ကပါးစပ်လောက်ပြောလို့ရှိရင်သူတို့ကနားလည်သွားတယ်တချို့လူတွေကပါးစပ်နဲ့ပြောလို့နားမလည်ဘူးเนาะလက်နက်ပြားမှနားလည်တယ်လက်နက်ပါမှလူထင်တယ်ပေါ့ဆိုတော့အဲ့ဒီတိစ္ဆကလည်းဒီအတိုင်းပဲသူကဖះကိုအနိုင်ကျင့်မလို့လာတာအခုသူရှုံးပြီဆိုတော့သူကရှုံးကန်တာပေါ့လေဆိုတော့အရှုံးမပေးဘူးဂလံကဆန်လုပ်တယ်ဟောငါးနောက်မှာဒီဝေတာလီကမင်းနေပါတယ်အရှင်များဗာတက်နိုင်တယ်ဆိုတော့အဲ့ခါကျတော့ဒီလိုအခြေအနေမျိုးမှာဒီအာနာဆက်နဲ့လုံမှဖြစ်တော်မယ်ဆိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာလည်းပဲเนาะဒီတရားမင်းကြီးကသူဂတိစကားအတိုင်းအကောင့်ထဲခေါ်တယ်လို့ဒီမဟာဗုဒ္ဓဝင်ကျမ်းအတွဲတတိယအတွဲစာမျက်နှာ453မှာအဲ့လိုရေးပါနော်ဒီတော့ဟုတ်ပြီတရားမင်းရဲ့ဝရဇင်လက်နက်ကိုကြောက်ပြီးတော့ဟိုသစ္စကကြီးကဖြေးပြီသစ္စကကအရှင်မြတ်ဗာမေးလိုက်တယ်ဇောရုံကသူကြောက်နေလို့မိကောင်းတော်မှဗာမေးလိုက်မှမသိဘူးဆိုတော့အရှင်မြတ်မေးပါတပြီတော့အခုဖြေးပါမယ်ဆိုတော့အဲ့ဒီတော့မှမြတ်စွာဘုရားကမေးတယ်ဇာဘက်နံပါတ်350ရှိအဂိဝေဒနာထိုမေးမိအချက်ကိုအဘယ်သို့ထင်မှတ်သနည်းအကျဉ်ယုတ်ကိုယုတ်သည်ငါဤကိုအတ္တရီဟုသင်ဤသို့ဆို၏ထိုယုတ်သည်ငါဤယုတ်သည်ဤသို့ဖြစ်ပါစေငါဤယုတ်သည်ဤသို့မဖြစ်စေလင်းဟုသင်အာနာထားနိုင်သလားမေးတော်မူ၏အရှင်ဂေါရမအာနာမထားနိုင်ပါအဂိဝေဒနာစဉ်းစားလောစဉ်းစား၍ဖြေလောသင်ဤရှိစကားနှင့်နောက်စကားသည်၎င်းနောက်စကားနှင့်ရှိစကားသည်၎င်းချင်းချင်းမဆက်ဆက်ပါတကားဤမိဇောတို့ကရုပ်ဆိုတာအတ္တပဲလို့ခုပြောတယ်ဆိုတော့အခုရုပ်ဆိုတာအတ္တပဲဆိုရင်ကိုဖြစ်စေခြင်းလို့ဖြစ်နိုင်ရမှာဘူးအခုမိကမဖြစ်နိုင်ဘူးလို့ပြောတယ်ဆိုရင်ဒါမိရဲ့စကားဟာရှင်းတော့မညီတော့ဘူအဲ့လိုမြတ်စွာဘုရားကထောက်ပြလိုက်တယ်အဂိဝေဒနာထိုမေးမိအချက်ကိုအဘယ်သို့ထင်မှတ်သနည်းအကျဉ်ခံစားခြင်းဝေဒနာကိုခံစားခြင်းသည်ငါဤကိုအတ္တရီဟုသင်ဤသို့ဆို၏ထိုခံစားခြင်းဝေဒနာ၌ငါဤခံစားခြင်းသည်ဤသို့ဖြစ်ပါစေငါဤခံစားခြင်းသည်ဤသို့မဖြစ်စေလင်းဟုသင်အာနာထားနိုင်သလားဟုမေးတော်မူ၏အရှင်ဂေါရမအာနာမထားနိုင်ပါဟုရှောက်၏ဒီတော့မြတ်စွာဘုရားကလည်းအဲ့လိုအချက်တိုင်းအချက်တိုင်းမှာမေးခွန်းတိုင်းမေးခွန်းတိုင်းမှာမေးတစ်ချိန်လုံးကအတ္တလို့ပြောခဲ့တယ်ဆိုတော့အခုအတ္တမဟုတ်တော့ဘူးလို့ပြောနေပြီဆိုတော့မင်းစကားတွေဟာရှင်းတဲ့နောက်နဲ့မညီပါလားအဲ့လိုပြောတယ်ပေါ့လေဒါကြောင့်မလို့ဒီဟာကိုလည်းပဲနည်းနည်းကြော်ပြီးတော့ဖတ်လိုက်မယ်နော်အဂိဝေဒနာထိုမေးမိအချက်ကိုအဘယ်သို့ထင်မှတ်သနည်းအကျင့်အထူးသီးမှုဝိညာဉ်ကိုအထူးသီးမှုဝိညာဉ်သည်ငါ၏ကိုအတ္တရီဟုသင်ဤသို့ဆို၏ထိုအထူးသီးမှုဝိညာဉ်၌ငါ၏အထူးသီးမှုဝိညာဉ်သည်ဤသို့ဖြစ်ပါစေငါ၏အထူးသီးမှုဝိညာဉ်သည်ဤသို့မဖြစ်စေလင်းဟုသင်အာနာထားနိုင်သလားမေးတော်မူ၏အရှင်ဂေါရမ
အာနာမထနိုင်ပါဘူးရှောက်ကြီးဒါတော့မင်းကဟိုစကားဒီစကားပွဲစကားသားတော့ငါအာစိတ်ဝိညာဉ်ဆိုတာလဲအတ္တပဲဒါတော့စိတ်ဝိညာဉ်ကအတ္တပဲဆိုရင်အမြဲတမ်းဒီစိတ်ပျော်အောင်လုပ်ထားပါစေနော်မပျော်အောင်မဖြစ်ပါစေနဲ့မင်းလုပ်နိုင်သလားဆိုတော့မလုပ်နိုင်ဘူးအာနာမထနိုင်ဘူးအဂိဝေဒနာစဉ်းစားလို့စဉ်းစား၍ဖြေကြလို့သင်ရှိစကားနဲ့နောက်စကားသည်၎င်းနောက်စကားနဲ့ရှိစကားသည်၎င်းအချင်းချင်းမဆက်ဆက်ပါ၎င်းပြောတာဟိုအတ္တနဲ့ပတ်သက်ပြီးတော့နော်ဒါအတ္တဒီခန္ဓာ၅ပါးဒီအတ္တလားအနတ္တလားဆိုတာကိုမေးပြီးတဲ့နောက်မှာမြတ်စွာဘုရားကဒုက္ခအကြောင်းကိုပြောတယ်အဂိဝေဒနာထိုဒါဒုက္ခမဟုတ်ဘူးနော်အနိစ္စနဲ့အနိစ္စကိုပြောတာအဂိဝေဒနာထိုမေးမိအချက်ကိုအဘယ်သို့ထင်မှတ်သနည်းရုပ်သည်မြဲသလောမမြဲသလောမေးတော်မူ၏အရှင်ဂေါရမမမြဲပါဟုလျှောက်၏မမြဲသောအရာသည်ဆင်းရဲမှုဖြစ်စေသလောချမ်းသာမှုဖြစ်စေသလောအဲဒီတော့မှဒုက္ခနဲ့ဒုက္ခကိုပြောတာပေါ့လေပြီးတော့မမြဲဘူးရုပ်ဟာဟိုအနိစ္စလားအနိစ္စလားဆိုတော့ဟိုအနိစ္စပါအနိစ္စပါဗျာဆိုတော့အနိစ္စဆိုလို့ရှိရင်ဒုက္ခလားဒုက္ခလားဒုက္ခပါဗျာတခါမမြဲခြင်းဆင်းရဲခြင်းဖောက်ပြန်ခြင်းသဘောရှိသောထိုရုပ်ကိုဤရုပ်သည်ငါပိုင်ဖြစ်ဤရုပ်သည်ငါဖြစ်ဤရုပ်သည်ငါဤကိုအတ္တသည်ဟုရှုခြင်းငါလျော်ကံမီလောဟုမေးတော်မူ၏ဒီတော့ကဒီရုပ်ကြီးကမမြဲဘူးဆင်းရဲတယ်ဖောက်ပြန်တယ်ဆိုလို့ရှိရင်ဒီရုပ်ကိုငါပိုင်တယ်ဒီရုပ်ကငါပဲเนาะဒီရုပ်ကငါဤကိုအတ္တပဲလို့ဟိုမသုံးသပ်လို့ယူဆလို့သိမှာမလားအဲ့မှာဒီမြတ်စွာဘုရားကအခုတော့မှဒီအနိစ္စဒုက္ခအနတ္တသုံးချက်စလုံးကိုပိုင်ပိုင်နိုင်နိုင်ပြောတာเนาะရှင်ဂေါရမမလျောကံမဟုလျှောက်ဤအဂိဝေဒနာထိုမိမိအချက်ကိုအဘယ်သို့ထင်မှတ်သနည်းခံစားခြင်းသည်မှတ်သားခြင်းသည်ပြုပြင်စီရင်မှုတို့သည်ဒါစောရုံကပြောခဲ့သလိုပဲဟိုအနိစ္စလားအနိစ္စလားဒုက္ခလားဒုက္ခလားအတ္တလားအနတ္တလားခန္ဓာ၅ပါးတစ်ခုချင်းစီကိုမြတ်စွာဘုရားကဒီသစ္စာပရပိုက်ကိုမေးတယ်ဆိုတော့သစ္စာပရပိုက်ကဟိုနောက်ဆုံးဘလို့မှငင်းလို့မရတဲ့အတွက်ကြောင့်မလို့အကုန်လုံးကအနိစ္စပါဗျာဒုက္ခပါဗျာအနတ္တပါဗျာလို့အဲ့လိုဖြေရတယ်ဆိုတော့နောက်အဲ့တော့ခန္ဓာ၅ပါးနဲ့ပတ်သက်လာပြီဆိုလို့ရှိရင်เนาะအနိစ္စပဲဒုက္ခပဲအနတ္တပဲဆိုတော့အဆင့်ကပြီးသွားပြီပြီးသွားပြီးတဲ့နောက်မှာเนาะမြတ်စွာဘုရားကဒီတဆင့်တက်တယ်အဂိဝေဒနာထိုမိမိအချက်ကိုအဘယ်သို့ထင်မှတ်သနည်းအကျဉ်းသူသည်ဆင်းရဲဒုက္ခကိုတွေ့တာလျက်ဆင်းရဲဒုက္ခသို့ကပ်ရောက်လျက်ဆင်းရဲဒုက္ခသို့တက်ဝင်လျက်ဆင်းရဲဒုက္ခကိုဤဆင်းရဲဒုက္ခသည်ငါပိုင်ဖြစ်ဤဆင်းရဲဒုက္ခသည်ငါဖြစ်ဤဆင်းရဲဒုက္ခသည်ငါ၏ကိုအတ္တသည်ဟုရှု၏စင်စစ်တော်ကထိုသူသည်ကိုယ်တိုင်ဆင်းရဲဒုက္ခကိုပိုင်းခြား၍တော်လဲသိနိုင်ရသလောဆင်းရဲဒုက္ခကိုကုန်ခန်းစေ၍တော်လဲနေနိုင်ရသလောဒီဒုက္ခကိုတွေ့တာနေတဲ့ပုဂ္ဂိုလ်เนาะဒုက္ခကိုဒုက္ခမှမသိတဲ့ပုဂ္ဂိုလ်ဒီဒုက္ခကိုပဲငါပိုင်ဖြစ်တဲ့ဒုက္ခဟာအတ္တပဲလို့ရှုမြင်တဲ့ပုဂ္ဂိုလ်ဟာဒုက္ခကိုဒုက္ခလို့သိနိုင်ပါမလားဆိုတော့ဒုက္ခကိုမသိနိုင်ဒုက္ခကိုအတ္တလို့မြင်တဲ့ပုဂ္ဂိုလ်ဟာဒုက္ခကိုပိုင်းပြီးတော့ပိုင်းချပြီးတော့သိဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောတာလူရင်းကတော့ဒုက္ခကိုဒုက္ခလို့မသိဘူးဆိုလို့ရှိရင်ဒါဒီဒုက္ခကိုကွဲကွဲပြားပြားနားလည်ဖို့ဆိုတာလေမဖြစ်နိုင်ဘူးလို့အဲ့ဒါပြောတာနောက်ဇာမျက်နှာ304
အဂိဝေဒနာထိုမေးမိအချက်ကိုအဘယ်သို့ထင်မှတ်သည်ဤသို့ဖြစ်သောသင်သည်ဆင်းရဲဒုက္ခကိုတွေ့တာနေသူဖြစ်၍ဆင်းရဲဒုက္ခကိုကပ်ရောက်နေသူဖြစ်၍ဆင်းရဲဒုက္ခကိုသက်ဝင်နေသူဖြစ်၍ဆင်းရဲဒုက္ခကိုဤဆင်းရဲသည်ငါပိုင်ဖြစ်ဤဆင်းရဲသည်ငါဖြစ်ဤဟုဤဆင်းရဲသည်ငါဤကိုအတ္တဤဟုရှုရာရောက်သည်မဟုတ်လောသို့ဆင်းရဲဒုက္ခကိုဆင်းရဲဒုက္ခဆင်းရဲဒုက္ခကိုတွေ့တာနေလို့ရှိရင်ဆင်းရဲဒုက္ခကိုဆင်းရဲဒုက္ခတဲကိုရောက်နေတဲ့သူကဒီဆင်းရဲဒုက္ခကိုငါပိုင်ဖြစ်တယ်ငါဖြစ်တယ်အတ္တဖြစ်တယ်လို့ရှုရရောက်တယ်မဟုတ်လားဥပမာဒီဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကနော်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကဟိုဒုက္ခမဟုတ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကဒီဒုက္ခငါပဲလို့ပြောလိုက်ပြီဆိုရင်เนาะဟိုဒါအတ္တကိုရှုရမရောက်ဘူးလားဆိုတော့အဲ့ဒီမှာဟိုအရှင်ဂေါတမအဘယ်မှာမရောက်ပဲရှိပါအံ့ဒီတော်တော်ဒီလိုမျိုးဖြေပါတယ်နောက်ပြီးတော့မှစာမျက်နှာစာဘက်နံပါတ်350ကိုအဂိဝေဒနာဥပမာတော်ကအနှစ်ကိုအလိုရှိ၍အနှစ်ကိုရှာမိသောယောက်ျားသည်အနှစ်ရှာလှက်လေသောအနှစ်ရှာလှက်လှက်လေသောထက်သောဓမ္မကိုယူ၍တောသို့ဝင်ရာ၏ထိုယောက်ျားသည်ထိုတော၌နေ၍အတွင်း၌ဖူးရန်မရှိသောဖြူးပြောင်သောငါးပြောတုံးကြီးကိုတွေ့မြင်ရာ၏ထိုငါးပြောတုံးကြီးကိုအရင်ခံ၍ဖြတ်လဲရာ၏အရင်၌ဖြတ်လဲပြီးလျှင်အဖျား၌ဖြတ်ရာ၏အဖျား၌ဖြတ်ပြီးသောထိုငါးပြောရစ်ကိုခွာရာ၏ထိုယောက်ျားသည်ငါးပြောတုံး၌အပတ်ရစ်ကိုခွာသောအကာကိုတော်လဲမရရာအနှစ်ကုန်မူအဘယ်မှာရရာအန်ဒီအဂိဝေဒနာဤအတူပင်သင်တို့မိမိဝါဒ၌ငါကစီစီသောမေးမြန်းသောအပြန်အလှန်မေးမြန်းသောသင်သည်အနှစ်တုံး၌အသုံးမကျဘဲကြာရှုံးသူဖြစ်သည်ဆိုတော့ဒါဥပမာလေးတစ်ခုမြတ်စွာဘုရားပြောတယ်ပေါ့လေဒီတော်ကြီးတဲမှာဟိုအနှစ်သစ်ပင်ရဲ့အနှစ်ကိုလိုချင်တဲ့သူတယောက်ကအဲတခါလဲဓမ္မထက်တဲ့ကြီးတစ်ချောင်းကိုင်ပြီးတော့တောထဲဝင်လာတယ်အဲဒီတောထဲမှာငါပြောတော်ကြီးတရုံးကိုတွေ့တဲ့အခါကျတော့အဲဒီငါပြောတော်ကြီးကိုတလွာပြီးတလွာဓာတ်နဲ့ခုတ်ဖြတ်တာပေါ့လေဆိုတော့ဟိုဒီအလွာကုန်လို့ရှိရင်အနှစ်တွေ့မလားအနှစ်တွေ့မလားဆိုပြီးတော့ခွာလိုက်တာနောက်ဆုံးအနှစ်ရလို့မရှိဘူးဆိုတော့နှစ်ရလို့မရှိဘူးထိုနည်းတူစွာပဲဒီသစ္စာကားတဲ့သင်ပြောနေတဲ့ဝါဒတွေထဲမှာငါကဟိုအနှစ်သာရရှိမလားလို့ရှာလိုက်တာမိဝါဒထဲမှာဘာမှအနှစ်မရှိဘူးတဲ့အသုံးမကျဘူးတဲ့ဒါကြောင့်လို့မင်းရှုံးပြီအဲ့လိုပြောတာဆိုတော့အဂိဝေဒနာသင်သည်ဝေဒာလီပြိပရိသတ်၌စကားလန်းစဉ်ဖြင့်ငါအပြစ်တင်ဆိုသောမတုံမလုံမယိမ့်မယိုင်လက်ကလေးကြောင်မှချွေမယိုထွက်မိယဟန်အပေါင်းရှိသူဂိုင်းရှိသူဂိုင်းဆရာတမနာဗျာမနာကိုသလို၎င်းကိလေသာကိုပယ်သနိုင်သောတရားအလုံးကိုကိုယ်တိုင်မှန်ရာသိသောဖျားဝန်ခံသူကို၎င်းငါမတွေ့မီစိတ်မရှိသောတုံးတိုင်ကိုသလဲစကားလန်းစဉ်ဖြင့်ငါအပြစ်တင်၍ဆိုညာထိုတုံးတိုင်သည်စကားလန်းစဉ်ဖြင့်ငါအပြစ်တင်ဆိုသောတုံလို့ရိမ့်ရန်ရာဤလူဖြစ်တော်သူမှာအဘယ်ဆိုပွဲရာရှိရန်ဤတို့ရအအဂိဝေဒနာခေါ်တဲ့သစ္စာကကိုမြတ်စွာဘုရားကသူ့စကားနဲ့သူပြန်ပြောတာတစ်ချိန်တုန်းကမင်းပြောဘူးလေဒီဝေဒာလိပြမှာငါနဲ့စကားရှင်ပြန်ပြီးတော့ပြောတဲ့လူဟာရှုံးမှသိကြတယ်နော်ယဟန်ပဲဖြစ်စေသမဏပဲဖြစ်စေဗျာမဏပဲဖြစ်စေတခါတည်းငါနဲ့သာစကားပြောလိုက်ရင်တော့တခါတည်းရှုံးပါပဲဆိုတော့အသက်မရှိတဲ့တစ်တုံးတွေကြောက်တုံးတွေတောင်မှတခါတည်းငါနဲ့စကားပြောရင်ဒီတစ်တုံးတွေကြောက်တုံးတွေဟာတုံးလှုပ်သွားမယ်ဆိုတော့လူဆိုလို့ရှိရင်ဘယ်လိုပြောနိုင်မလဲဒီတက်ပို့ပြီးတော့ဆိုးတော့မှာပေါ့ဆိုတော့မင်းဒီလိုစကားမျိုးပြောတာအခုငါနဲ့မင်းနဲ့ရှင်ပြီးတော့ဝါဒအကြောင်းကိုပြောတဲ့အခါမှာဆိုတော့မင်းကသာနော်န
ရွှဲရွှဲဆိုနေတာနော်ငါကဘာချွေးမှမဆိုဘူးအဲ့လိုမြတ်စွာဘုရားကသူ့ရဲ့ခန္ဓာကိုဖွင့်ပြတယ်အဲ့လိုဆိုတော့ဒိဋ္ဌကကိုသူကမြတ်စွာဘုရားခနဲ့တဲ့သဘောပါတာပေါ့လေအဲမိငါစောပိုင်းတော့အပြောကြည့်နေတာငါနဲ့စကားရှင်ပြန်ပြီးတော့ပြောတဲ့ပုဂ္ဂိုလ်ဟာစကားတွေချွေးကြသွားမယ်နဖူးကချွေးမြည်ကြီးကိုကြသွားမယ်မင်းကအဲ့လိုသာကြွားလုံးထုတ်ခဲ့တာအခုကြည်စမ်းနော်အဲ့လိုနဖူးကချွေးချီမကြသွားတယ်မြည်ကြီးပေါ်ကြသွားတယ်ဆိုတာအခုကြနေတာကမင်းပဲငါမှချွေးတောင်မှမဆိုဘူးနော်အင်္ဂလိပ်လိုပြောရင် no sweat ပေါ့အဲ့လိုမြတ်စွာဘုရားကပြောတဲ့အနေနဲ့ခန္ဓာကိုပြတယ်ဤသို့မိန်တော်မူသောနိဂန္ဓတက္ကတုံဤသာတိစ္ဆကသည်နှုတ်ဆက်၍မျက်နာမသာမယာပဲလဲပြီးငှိုက်ဆိုင်ချကာမျက်နာအောက်ချ၍မှိုင်တွေလျက်နေ၏ဆိုတော့တိစ္ဆကဘာမှမတတ်နိုင်တော့ဘူးဆိုတော့အတ္တနဲ့အနတ္တဒါကြတဲ့ညင်းလိုက်တာအတ္တဝါဒဘက်ကရှုံ့သွားကျုံ့သွားတော့တိစ္ဆကကိုမြတ်စွာဘုရားကအဲ့လိုတော့ဒါကြတဲ့သူအရင်တုန်းကပြောမှုတဲ့စကားတွေပါပေါ်ထုတ်ပြီးတော့ဒါကြတဲ့ပြောတော့တာကိုပြောတော့ဘာမှမတတ်နိုင်တော့အဲ့လိုအချိန်မှာထိုအခါလိစုဝိမင်းသာဒုမုဂ္ဂသည်နိဂန္ဓတက္ကတုံဤသာတိစ္ဆကသည်နှုတ်ဆက်၍မျက်နာမသာမယာပဲလဲပြီးငှိုက်ဆိုင်ချကာမျက်နာအုပ်ချပြီးမိုင်တွေလျက်ကြံရမယသည်ကိုသိ၍မြတ်စွာဘုရားတပည့်တော်မှဥပမာထင်လာပါ၏ဟုမြတ်စွာဘုရားအားလျှောက်ထား၏ဒုမုဂ္ဂဥပမာကိုထင်ရှားစေလောဟုမြတ်စွာဘုရားကမိန့်တော်မူ၏အဲ့ဒီမှာဒီလူစုတွေကဒုမုခလို့ခေါ်တဲ့လိစုဤမင်းသားတယောက်ကပြောတယ်အရှင်များတပည့်တော်တို့ရှေ့မှာဆရာကြီးတိစ္ဆကဖြစ်နေတာကိုကြည့်ပြီးတော့တပည့်တော်စိတ်ထဲမှာထင်လာတာလေးတခုရှောက်ပြစေဗျာအေးမင်းဥပမာကိုပြောအရှင်မယားရွာဤအနီး၌ဖြစ်စေဏီဂုံဤအနီး၌ဖြစ်စေရေကန်သည်ရှိထိုရေကန်၌ဘဇုံလုံးသည်ရှိရပါ၏ထိုကံများစွာသောသူငယ်မတို့သည်ထိုရွာမှ၎င်းထိုဏီဂုံမှ၎င်းထွက်၍ထိုရေကန်စီသို့ချဉ်းကပ်ကြပြီလျရေကန်သို့သက်ဆင်း၍ထိုဘဇုံလုံးကိုရေမှထုတ်ဆောင်ကာကုန်း၌တီစီကုန်ရာ၏အရှင်မယားထွက်လာတိုင်းထွက်လာတိုင်းသောထိုဘဇုံလုံး၏ချီကြောင့်လက်ချောင်းဟူသည်မကိုထိုသူငယ်မတို့သည်ဒုတ်ချောင်းဖြင့်ဖြစ်စေအိုချံခွဲဖြင့်ဖြစ်စေဖြတ်ကုန်ရာဤချိုးကုန်ရာဤထဲဝန်းကျင်ချိုးကုန်ရာဤအရှင်ချိုးကုန်ရာဤအရှင်မယားဤတို့လျင်ထိုပစုံလုံးသည်ချီကြောင့်လက်ချောင်းအားလုံးအဖြတ်ခံရအချိုးခံရထဲဝန်းကျင်အချိုးခံရသည်ဖြင့်ထိုရေကန်သို့ရှေးကကဲ့သို့ပြန်လည်သက်ဆင်းရန်မဖြစ်နိုင်တော့တကဲ့သို့ဤတို့လျင်နိဂန္ဓတက္ကတုံဤသာတိစ္ဆကဤထောင်ထလှုပ်ရှားနေသောအယူဝါဒချီကြောင့်လက်ချောင်းအားလုံးတို့ကိုမြတ်စွာဘုရားသည်ဖြတ်ထားကုန်၏ချိုးထားကုန်၏ထဝန်းကျင်ချိုးထားကုန်၏အရှင်မယားယခုကနိဂန္ဓတက္ကတုံဤသာတိစ္ဆကသည်မြတ်စွာဘုရားထံသို့အပြစ်တင်လိုသဖြင့်ပြန်လည်ချဉ်းကပ်ရာမဖြစ်နိုင်တော့ပါဟုလျှောက်၏ဘယ်တော့တည်းကဟိုအမြင်ကနေလဲမုန်းနေလဲတော့မသိဘူးဒါကလည်းပြောထားလိုက်တာဆိုတော့ပဇွန်လုံးဥပမာနဲ့ဒီပဇွန်ကြီးဒီကနန်းကြီးပေါ့အဲ့တော့ဒီကနန်းကရေထဲမှာတုန်းကတော့ဒီကောင်ကကြွားကြွားဝင်းဝင်းနဲ့နေတာအဲ့ဒါရွာထဲကဟိုငါးဖမ်းတဲ့အမျိုးသားတွေအမျိုးသမီးတွေဒီပဇွန်လုံးကိုကနန်းကိုဖမ်းပြီးတော့ကုန်းပေါ်မှာတင်လက်မတွေအကုန်လုံးဖြုတ်ထားဆိုတော့ဒီပဇွန်လုံးကရေကန်ထဲကိုပြန်မဆင်းနိုင်တော့ဘူးအဲ့လိုပါပဲနော်ဒီတိစ္ဆကာဤတိစ္ဆကာစီမှာရှိတဲ့အယူဝါဒခြေထောက်ဒီလက်ဒီအားလုံးကိုမြတ်စွာဘုရားကချိုးပလိုက်တော့ဒီတိစ္ဆကာမြတ်စွာဘုရားစီကိုနောက်တစ်ခေါက်ပြန်လာဖို့ဆိုတာဘလို့မှမဖြစ်နိုင်တော့ပါဘူးဗျာဥပမာပေးတယ်ဤသို့လျှောက်သောနိဂန္ဓတက္ကတုံဤသာတိစ္ဆကာကဒုမုဂ္ဂသင်္ဒီရဆိုင်ဦးလောဒုမုဂ္ဂသင်္ဒီရဆိုင်ဦးလောငါတို့ဒီသင်နဲ့အတူမပြောမဆိုမတိုင်မိန်ကုန်ငါတို့ဒီအရှင်ဂေါတမနဲ့ပြောဆိုတိုင်မြင်ကြကုန်၏ဟုလိစုဤမင်းသားဒုမုခာပြော၏ပြောဟိုတိစ္ဆကာပြောတယ်ဒုမုခာရဲ့မင်းဟာမင်းအသာနေပါတဲ့ငါမင်းနဲ့စကားပြောနေတာမဟုတ်ဘူးတဲ့နော်ယဟန်အရှင်ဂေါတမနဲ့ပဲငါစကားပြောတာမင်းကြားထဲကနေပြီးတော့ဝင်မပါနဲ့လို့ပြောလိုက်တာ
စာပေနံပါတ်360ဒီထို့နောက်အရှင်ဂေါရမသည်အကျွန်ုပ်နှင့်အကျွန်ုပ်မှတပါသောများစွာသောတမနာဗျာမနာတို့၏ဇကားသည်တည်ရှိစေ ਉ ဤဇကားသည်ဆိုမီရောင်ရမ်းတကယ်သို့သောဇကားများသာဖြစ်နော်ရှင်မယားအပေါ်မှာတပည့်တော်တို့ဟိုတခြားတခြားသောဟိုဒီခေတ်ပြိုင်ဘာသာရေးဆရာတွေကအရှင်မယားကိုအရှင်မယားရဲ့တရားနဲ့ပတ်သက်လာပြီဆိုလို့ရှိရင်အယူအဆအမျိုးမျိုးထင်မြင်ချက်အမျိုးမျိုးဟိုပေးကြပါတယ်ဗျာဆိုတော့အဲ့ဒီဇကားတွေကိုဒါအိပ်ပျော်နေတော့ဟိုရောင်တဲ့ဇကားတွေလိုပဲသဘောထားလိုက်ပါဗျာနောက်တော့မှမိကုံးတစ်ခုမိတယ်အဘယ်မျှသောအတိုင်းရှိဖြင့်ရှင်ဂေါရမဤတပည့်တာဝကသည်အဆုံးအမကိုလိုက်နာသူညွန်ကြားချက်ကိုလိုက်နာသူဖြစ်သည်နည်းဒီတော့တိစ္ဆကရဲ့နံပါတ်1မေကုံးကနော်အရှင်ဘုရားရဲ့တရားကိုလိုက်နာတဲ့သူသူမဟုတ်ဗုဒ္ဓဘာသာဝင်ဗုဒ္ဓဘာသာဝင်ဆိုတာဘလို့အတိုင်းအတာမျိုးနဲ့ဗုဒ္ဓဘာသာဝင်ရဲ့လို့သတ်မှတ်တာလဲဗျာအရှင်ဘုရားရဲ့ဟိုတရားကိုအဆုံးအမကိုဘလို့အတိုင်းအတာနဲ့လိုက်နာလို့ရှိရင်လိုက်နာသူလို့သတ်မှတ်ပါတယ်ဗျာအမိကုန်းတစ်ခုပါလေ။နောက်ယုံမှားခြင်းကိုလွန်မြောက်လျက်သို့လောတွေးတော်ခြင်းကင်းလျက်ရဲရင်ခြင်းဉဏ်သို့ရောက်လျက်သူတစ်ပါးကိုယုံကြည်ရန်မလိုတော့သည်ဖြစ်၍မြတ်စွာဘုရားသာသနာတော်၌နေပါသနည်းဟုမေး၏။ဒီဥစ္စာတွေကဟိုဓမ္မစကပုဂ္ဂတနာသုတ်တံမှာပြန်ကြည့်ပေါ့။ယုံမှားခြင်းကိုလွန်မြောက်တယ်။သို့လောတွေးတော်ခြင်းကင်းတယ်။ရဲရင်တဲ့ဉဏ်ရောက်တယ်တောက်သူတစ်ပါးကိုယုံကြည်စရာမလိုတော့ဘူးသူတစ်ပါးပြောစကားများနဲ့ယုံကြည်စရာမလိုတော့ဘူးဆိုတာဒါသောတာပန်ကိုပြောတာเนาะဒီတော့သောတာပန်တယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲလို့မေးလိုက်တာဆိုတော့မြတ်စွာဘုရားကအဲ့ဒီမှာပြောတယ်တဂိဝေဒနာဤသာသနာတော်၌ငါဤတပည့်သာဝကသည်အတွင်း၌ဖြစ်စေအပ၌ဖြစ်စေဆိုတော့ဒါလေးကိုတစုံလို့သတ်မှတ်ထားလိုက်ပါနဲ့အတွင်းအပြင်တစုံပါဠိလိုပြောလို့ရှိရင်ဣဇ္ဇဒဗဟိတ Now ယုံရင်းသည်ဖြစ်စေတိမ်မွေးသည်ဖြစ်စေဒါပါဠိလိုပြောလို့ရှိရင်တော့ဩလာရိကာတုက္ကုမပါနဲ့ပြီးတော့ဒီမှာတော့ယုံရင်းတယ်ယုံရင်းတယ်ဆိုတော့ကြမ်းတမ်းတယ်တိမ်မွေးတယ်ဆိုတာတုက္ကုမလို့ပြောဆိုတော့ဒါကတစုံနော် Now ယုတ်သည်ဖြစ်စေမြတ်သည်ဖြစ်စေပါဠိလိုကတော့ယုတ်တယ်ဆိုတာဟိနမြတ်တယ်ဆိုတာပဏိဒဒီဟိနပဏိဒသို့မဟုတ်ယုတ်သည်မြတ်သည်ဆိုတာကတစုံ Now အဝေးနာတည်သည်ဖြစ်စေအနီးနာတည်သည်ဖြစ်စေနော်ဒီအဝေးဆိုတာကဒူရနော်အနီးဆိုတာကအာတနာဆိုတော့အနီးအဝေးဆိုတာကလည်းပဲတစုံလို့ထားလိုက်နောက်တကပြီးတော့မှအတိတ်အနာဂတ်ပြစ္ဆုတ်ပန်ဒီအရကတော့နှစ်ခုမဟုတ်ဘဲနဲ့အတိတ်အနာဂတ်ပြစ္ဆုတ်ပန်လို့ဖြစ်သွားတဲ့အတွက်ကြောင့်မလို့ဟိုဒါတစုံလို့ပြောလို့မရတော့သူတို့ကစက်တစ်ခုပေါ့နော်အတွင်းအပြင်နောက်ယုံရင်းနဲ့တိမ်မွေးတယ်နောက်ယုတ်တယ်မြတ်တယ်နောက်အနီးအဝေးနောက်အတိတ်အနာဂတ်ပြစ္ဆုတ်ပန်ယုတ်အားလုံးကိုဤယုတ်ဒီငါးပိုင်းမဟုတ်ဤယုတ်ဒီငါမဟုတ်ဤယုတ်ဒီငါကိုအတ္တမဟုတ်ဟုဤတို့ဤယုတ်ကိုအမှန်အတိုင်းကောင်းသောပညာဖြင့်ရှုမြင်၏ခံစားခြင်းကိုမှတ်သားခြင်းကိုပြုပြင်စီရင်မှုတို့ကိုအကုန်လုံးဒီမှာခန္ဓာ၅ပါးကိုပြောတယ်ဒီခန္ဓာ၅ပါးစလုံးကိုเนาะဒီ17မျိုးသောအမူအရာ17မျိုးသောအမူအရာဆိုတာကအတွင်းအပြင်เนาะယုံရင်တိမ်မွေ့အယုတ်အမြတ်အဝနီးအဝေးအတိတ်အနာဂတ်ပြစ္ဆုတ်ပန်အဲ့ဒီလိုရှုလို့ရှိရင်ရှုမြင်လဲရှိတဲ့ပုဂ္ဂိုလ်ဒီเนาะငါဖျားရဲ့အဆုံးအမကိုလိုက်နာသူဖြစ်၏ငါဤတပည့်တာဝကဒီအဆုံးအမကိုလိုက်နာသူညွန်ကြားချက်ကိုလိုက်နာသူဖြစ်၏ဒီလိုရုပ်ပေါ်မှာပဲဖြစ်စေခံစားမှုအပေါ်မှာပဲဖြစ်စေမှတ်သားမှုအပေါ်မှာပဲဖြစ်စေပြုပြင်စီရင်မှုသင်္ကာရအပေါ်မှာပဲဖြစ်စေစိတ်အပေါ်မှာပဲဖြစ်စေ
ဒီလိုအတွင်းအနည်းနဲ့လည်းပဲရှုတယ်အပြင်အနည်းနဲ့လည်းပဲရှုတယ်။နောက်တော့ကဟောအောလာရိကယုတ်အနည်းနဲ့လည်းပဲရှုတယ်။ဒုက္ခမယုတ်အနည်းနဲ့လည်းပဲရှုတယ်။နောက်အယုတ်အနည်းနဲ့လည်းပဲရှုတယ်။အမြတ်အနည်းနဲ့လည်းပဲရှုတယ်။နောက်အဝေးကနေပြီးတော့လည်းပဲရှုတယ်။အနီးကနေပြီးတော့လည်းပဲရှုတယ်။နောက်တော့ကအတိတ်အနာဂတ်ပြစ္ဆုတ်ပိုင်းအနည်းနဲ့လည်းပဲရှုတယ်။အဲ့လိုရှုမှတ်နေတယ်ဆိုလို့ရှိရင်တဲ့အဲ့ဒါငါဘုရားရဲ့အဆုံးအမကိုလိုက်နာသူညွန်ကြားလိုက်နာသူဖြစ်တယ်ငါဘုရားရဲ့ဒီညွန်ကြားချက်ကိုလိုက်နာသူဖြစ်တယ်အဲ့လိုပြောတာဆိုတော့ဒီစကားနဲ့ပတ်သက်ပြီးတော့ဟိုပြောရမယ်ဆိုလို့ရှိရင်ဟောပေါ့အခုခေတ်မှာဒီတရားဝိပဿနာတရားပြီးကြတဲ့အခါမှာဟိုများသောအားဖြင့်ကတော့ပြစ္ဆုတ်ပန်တဲ့တဲ့ကိုရှုလို့ဒီလိုမျိုးတရားပြီးပေါ်ရာပေါ်ရာရှုမှတ်တာခေါ်ပါဝိပဿနာလို့အဲ့လိုပြောတယ်ဆိုတော့ပေါ်ရာပေါ်ရာရှုမှတ်တယ်ဆိုတာဥပမာပဲအခုဆိုကြပါဘူးเนาะဒီမျက်စိထဲမှာဟိုမြင်တာတခုပေါ်လာတယ်ဒါမြင်နေမြင်နေလို့ရှုလိုက်တယ်เนาะဆိုတော့အဲ့ဒါဒီပြစ္ဆုတ်ပန်တဲ့တဲ့ကိုရှုပါမယ်ဆိုတော့ဒီလိုပြစ္ဆုတ်ပန်တဲ့တဲ့ကိုရှုဆိုတော့ဟိုတချို့တွေကပြောကြတယ်ပြစ္ဆုတ်ပန်ဘူပဲရှုရတာမဟုတ်ဘူးအတိတ်ကိုလည်းပဲရှုရတယ်အနာဂတ်ကိုလည်းပဲရှုလို့ရတယ်လို့အဲ့လိုပြောကြတယ်အဲ့လိုပြောတဲ့အတွက်ကြောင့်လို့ပြစ္ဆုတ်ပန်ကိုရှုလို့ပြောနေတဲ့လူတွေကိုသူတို့ကဟိုအမှားကြီးတရားအမှားကိုပြတယ်လို့အဲ့လိုမျိုးပြောကြတာလည်းရှိတယ်နော်ဆိုတော့ဟိုဒီဝိပဿနာတရားပြတဲ့ဆရာတော်တွေကတော့အဓိကအားဖြင့်ပြစ္ဆုတ်ပန်ကိုဟိုရှုနိုင်အောင်ကြိုးစားပြိဿုပ်ပံအခုကိုယ်တက်တဲ့မှာရှိတာเนาะပြိဿုပ်ပံကိုရှုနိုင်သွားပြီဆိုလို့ရှိရင်အတိတ်ကိုလည်းရှုနိုင်တယ်အနာဂတ်ကိုလည်းရှုနိုင်တယ်အဲ့တော့ပြိဿုပ်ပံကိုမရှုနိုင်သေးဘူးဆိုရင်အတိတ်ကိုလည်းမရှုနိုင်ဘူးအနာဂတ်ကိုလည်းမရှုနိုင်ဘူးအဲဒါကြောင့်မလို့အဓိကအရေးကြီးတဲ့ပြိဿုပ်ပံကိုပိုင်အောင်လုပ်ပြိဿုပ်ပံကိုရှုတာပိုင်သွားပြီဆိုလို့ရှိရင်အတိတ်ကိုလည်းရှုနိုင်တယ်အနာဂတ်ကိုလည်းရှုနိုင်တယ်အဲ့လိုပြောတာအဲတိုးတိုးလည်းပဲတချို့တော့ဒီဝိပဿနာဆရာတော်တွေကတော့ဒီပြစ္ဆုတ်ပန်တဲ့တဲ့ကိုရှုဆိုတော့ဆရာတော်တွေရဲ့ဇကာကိုเนาะလုံးဝအမှားကြီးလို့အဲ့လိုပယ်ပလိုက်တာမျိုးဟိုရှိတယ်အဟောဆရာတော်ကောင်းတယ်ပေါ့လေဘာဖြစ်လို့လဲဆိုရင်ဟိုဇကာတခွန်းဆိုတာကသူ့ရဲ့ပြစ္ဆုတ်ပန်ကိုရှုပါလို့ပြောတဲ့ဇကာရဲ့ဝန်နောက်မှာဘာထပ်ပြီးတော့ပြောသလဲအဲ့လိုကြည့်ရမယ်အဲ့လိုမကြည့်ဘဲနဲ့ဟာဒီဝိပဿနာတရားပြတဲ့ဆရာတော်ကပြစ္ဆုတ်ပန်ကိုပဲရှုပြစ္ဆုတ်ပန်ကိုပဲရှုလို့အဲ့လိုပဲပြောနေတယ်အဲ့ဒါဆိုလို့ရှိရင်မှားတယ်အဲ့လိုမျိုးစကားကိုမပြည့်မစုံပြောပြီးတော့အပြစ်တင်ကြတာမျိုးကခုခေတ်စကားအနေနဲ့ပြောရင်အဆင်မပြေဘူးပေါ့အခုဒီနေ့ခေတ်မှာပြစ္ဆုတ်ပံကိုပဲရှုလို့ပြောနေတဲ့ဆရာတော်ကြီးရဲ့နော်ဟိုဒီယူဆချက်ကနော်ပြစ္ဆုတ်ပံကိုရှုမှပြစ္ဆုတ်ပံကိုနိုင်မှအတိတ်ကိုနိုင်မယ်အတိတ်ရုပ်တွေနာမ်တွေကိုရှုနိုင်မယ်အဲဒီလိုမျိုးအနာဂတ်ရဲ့ရုပ်တွေနာမ်တွေကိုရှုနိုင်မယ်အဲအဲ့လိုမျိုးပြောတာနော်ဒီလိုပြောခြင်းအပြင်နော်ဟိုအတိတ်ရုပ်တွေကိုမရှုရဘူးအနာဂတ်ရုပ်တွေကိုမရှုရဘူးလို့အဲ့လိုပြောတာမဟုတ်ဘူးကိုညံကအားကောင်းသွားပြီဆိုရင်အတိတ်ပဲရှုရှုအနာဂတ်ပဲရှုရှုရှုနိုင်တယ်ညာမကောင်းသေးလို့ကတော့ပြစ္ဆုတ်ပံလည်းမရှုနိုင်ဘူးပြီးတော့ဟိုအဓိကအရေးကြီးတဲ့ပြစ္ဆုတ်ပံကိုအရင်ရှုလို့အဲ့လိုပြောတာနော်ဆိုတော့အဲ့ဒါလေးပြီးတော့ခန္ဓာ၅ပါးကိုအဲ့လိုအချင်းအရာဆက်တမျိုးနဲ့ရှုမှတ်နိုင်တဲ့သူကိုငါဖရာရဲ့တရားကိုလိုက်နာတဲ့သူငါဖရာရဲ့ညွှန်ကြားချက်ကိုလိုက်နာတဲ့သူလို့ခေါ်ပါတယ်အဲ့တော့အဲ့ဒီခန္ဓာ၅ပါးကိုအချင်းအရာเนาะဟိုစက်တမျိုးနဲ့ရှုမှတ်နေတဲ့ပုဂ္ဂိုလ်ဟာယုံမှားခြင်းကိုလုံမြောက်လျက်သို့လောသို့လောတွေးတော့ယုံမှားခြင်းကင်းလျက်ရဲရင့်ဉာဏ်ဉာဏ်သို့ရောက်လျက်သူတစ်ပါးကိုယုံကြည်ရန်မလိုတော့သည်ဖြစ်၍မြတ်စွာဘုရားသာသနာတော်၌နေဤဟုမိန့်တော်မူ၏ဒီစကားကဘာပြောတာလဲဆိုရင်တကယ်ကျင့်မှသောတာပန်ဖြစ်မှာလို့ပြောတာနော်ဒီတရားကိုမကြင့်ဘဲနဲ့ကတော့ဟိုတရားနာယုံများနဲ့သောတာပန်မဖြစ်နိုင်ဘူး
အဲဒီလိုမျိုးပြောတာအဲဒါကြောင့်လို့ဒီအခုဒီနေ့ကမှာတရားနာယုံများနဲ့သောတာပန်ဖြစ်ပြီဆိုပြီးတော့သတ်မှတ်တာ၄ရှိတယ်ဆိုတော့အခုမြတ်စွာဘုရားကတော့အဲ့လိုမဟုတ်ဘူးဒီခန္ဓာ၅ပါးကိုအချင်းအရာ၁၁မျိုးနဲ့ရှုနိုင်သွားပြီရှုနိုင်သွားပြီတဲ့နောက်မှာယုံမှားခြင်းဝီစီကိစ္စကိုလွန်မြောက်တယ်နောက်သို့လောတွေးတော်ခြင်းတန်တရားကိုပယ်ဖြောင်းနိုင်တယ်အဲဒါကတော့အမှားပဲဒါကတော့အမှန်ပဲအဲ့လိုရဲရဲရင့်ရင့်ဟိုသတ်မှတ်နိုင်တယ်သူတို့ဘာပြောယုံများနဲ့မယုံတော့ဘူးသူတို့ဘာရဲ့နှုတ်ဖြားမှာရှားဖြားမှာနားဆုံးနေတဲ့ပုဂ္ဂိုလ်မဟုတ်တော့ဘူးဒါသောတာပန်ဖြစ်တယ်လို့ပြောတာဆိုတော့ဒီအချင်းအရာ၁၁မျိုးနဲ့ရှုတဲ့ပုဂ္ဂိုလ်ဒီနော်သောတာပန်ဖြစ်နိုင်တယ်ပြောတာနောက်မေးခွန်းတစ်ခုအရှင်ဂေါတမအဘယ်မျှသောအတိုင်းတာဖြင့်ယံသည်အာသောကုန်ပြီးသောမဲ့အကျင့်ကိုကျင့်သုံးပြီးသောပြုပွဲအကျင့်ကိုပြုကျင့်ပြီးသောဝန်ကိုချထားပြီးသောမိမိအာရဒဘူအကျိုးစီးပွားသို့ရောက်ပြီးသောဘဝကိုနှောင်ဖွဲ့ခြင်းတန်ရောစဉ်ကုန်ခန်းပြီးသောကောင်းစွာတည်၍လွတ်မြောက်ပြီးသောယန္တာဖြစ်ပါသနည်းတို့ဒါကိုလည်းပဲမြတ်စွာဘုရားကစောတုန်းကလိုပဲဖြေတာဒီခန္ဓာ၅ပါးကိုเนาะဒီဣဇ္ဇဒဗဟိတဟိနပဏိဒဩလာရိကသုခုမဒူရအာသနာအတိတ်အနာဂတ်ပြိဿုပ္ပန်အနေနဲ့ရှုလိုက်လို့ရုပ်ဒီငါဥစ္စာမဟုတ်ဘူးဤရုပ်ဒီငါမဟုတ်ဘူးဤရုပ်ဒီငါကိုယ်ပိုင်မဟုတ်ဘူးအဲ့ဒီလိုရှုမြင်သွားပြီနောက်တကနံတရားဒီနံခန္ဓာတရားဒီကိုလည်းပဲအဲ့လိုရှုနိုင်သွားပြီဆိုတော့ဆိုလို့ရှိရင်တဲ့နာနောက်ဆုံးမှာမိမိအရတ္တဘုအကျိုးစီးပွားသို့ရောက်ပြီးတော့ဘဝကိုနှောင်ဖွဲ့ခြင်းတန်ရောစဉ်ကုန်ခန်းပြီးတော့ကောင်းစွာတည်၍လွတ်မြောက်ပြီးတော့ယန္တာဖြစ်ဒီတော့ကဒီခန္ဓာ၅ပါးကိုပဲခုပြောခဲ့တဲ့အချင်းအရာ၁၁မျိုးနဲ့ရှုနိုင်သွားပြီနော်ဒီခန္ဓာ၅ပါးဒီအတ္တမဟုတ်ဘူးဒီလိုမျိုးတည်သွားပြီးတဲ့ပုဂ္ဂိုလ်တန်ရောစဉ်တွေကုန်သွားပြီးတဲ့ပုဂ္ဂိုလ်ဒီယန္တာဖြစ်နိုင်တယ်လို့အဲ့လိုပြောတယ်ခုနောက်အဂိဝေဒနာဤသို့လွန်မြောက်ပြီးသောစိတ်ရှိသောယန္တိအမြင်ထူးခြားခြင်းအကျင့်ထူးခြားခြင်းလွတ်မြောက်မှုထူးခြားခြင်းဟူသောသုံးပါသောထူးခြားခြင်းတို့နှင့်ပြည့်စုံ၏ဒါလေးကမှတ်သားစရာကောင်းတယ်เนาะအမြင်ထူးတယ်အကျင့်ထူးတယ်လွတ်မြောက်မှုထူးတယ်ပြီးတော့ယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ဟာအမြင်လည်းပဲထူးတယ်အကျင့်လည်းပဲထူးတယ်လွတ်မြောက်မှုလည်းထူးတယ်အဂိဝေဒနာဤသို့လွတ်မြောက်သောစိတ်ရှိသောယန္တိမြတ်စွာဘုရားကိုသာလျှင်အယောဒီပြု၏အလေးအပြု၏မြတ်နိုး၏ပူဇော်၏တည်တော်မူသောမြတ်စွာဘုရားသည်သိစေခြင်းငါတရားကိုဟောတော်မူ၏ယဉ်ကျေးတော်မူပြီးသောထိုမြတ်စွာဘုရားသည်ယဉ်ကျေးစေခြင်းငါတရားကိုဟောတော်မူ၏တိလေသာငြိမ့်တော်မူပြီးသောမြတ်စွာဘုရားသည်တိလေသာငြိမ့်စေခြင်းငါတရားကိုဟောတော်မူ၏ဩဃ၄ပါးကိုကူးမြောက်တော်မူပြီးသောမြတ်စွာဘုရားသည်ဩဃ၄ပါးကိုကူးမြောက်စေခြင်းငါတရားကိုဟောတော်မူ၏ဒီဩဃ၄ပါးဆိုတာဘာလဲဆိုတာเนาะဟိုအခုသုတ်တံတွေကိုသင်တဲ့အချိန်မှာတော့ဒီဩဃ၄ပါးအကြောင်းကိုအချိန်ခံပြီးဒီမှာအနေနဲ့သင်ပြီးသားလူတွေလောက်ပဲကောင်းတယ်เนาะဆိုတော့ဒီဩဃ၄ပါးကိုတော့အခုဒီမှာအကျယ်တဝင်းမပြောတော့ပါဘူး။ဘာဖြစ်လို့လဲဆိုရင်အချိန်ကလည်းပဲတော်တော်နောက်ကျနေပြီပေါ့လေ။เนาะဒီတော့ဩဃ၄ပါးမေးစရာရှိရင်တော့နောက်မှပဲမေးပေါ့။ဤသို့မိန့်တော်မူသောဏိဂန္ဓတက္ကတုံဤသာသစ္ဆကသည်မြတ်စွာဘုရားကိုအရှင်ဂေါတမကျွန်ုပ်တို့သည်ရှင်ဂေါတမကိုစကားလမ်းစဉ်ဖြင့်အပြစ်တင်ဆိုပုပ္ပခထာယုထင်မှတ်မိပါကုန်၏အကျွန်ုပ်တို့သည်သာလျှင်ဂုံကိုခြေပြက်လီရှိပါကုန်၏အကျွန်ုပ်တို့သည်စကားမောက်မာခြင်းရှိပါကုန်၏အရှင်ဂေါရမမှန်ပါ၏အမုံရစ်သောစဉ်ကိုပုပ္ပခ၍ယောက်ျားအားချမ်းသာခြင်းသည်ဖြစ်ရပါသည်ရှင်ဂေါရမကိုပုပ္ပခ၍ယောက်ျားမှချမ်းသာခြင်းသည်မဖြစ်ရသည်သာသည်นี่ဒါကဒီမှာသစ္စကကဥပမာတစ်ခုပြောတယ်နံပါတ်1ဆင်ဥပမာအရှင်ဂေါတမတောက်ပြောင်သောမိဘုံကိုပုတ်ခတ်၍ယောက်ျားအားချမ်းသာခြင်းသည်ဖြစ်ရပါသည်အရှင်ဂေါတမကိုပုတ်ခတ်၍ယောက်ျားအားချမ်းသာခြင်းသည်မဖြစ်ရသည်သာသည်ဒုတိယကမိဘုံဥပမာနဲ့ပြောတယ်အရှင်ဂေါတမလျှင်သောအစိတ်ရှိသောမွေကျန်းသောအစိတ်ရှိသောမွေကိုပုတ်ခတ်၍ယောက်ျားအားချမ်းသာခြင်းသည်ဖြစ်ရပါသည်အရှင်ဂေါတမကိုပုတ်ခတ်၍ယောက်ျားအားချမ်းသာခြင်းသည်မဖြစ်ရသည်သာသည်သူက
ဟိုဥပမာ၃မျိုးနဲ့သူဟာစင်ပြောင်ကြီးနဲ့တူတဲ့မြတ်စွာဘုရားကိုသူအားအဲ့လိုစိန်ခေါ်မိပါတယ်မိဘုံကြီးနဲ့တူတဲ့မြတ်စွာဘုရားကိုသူဟာစိန်ခေါ်မိပါတယ်နောက်မွေစိုးကြီးနဲ့တူတဲ့မြတ်စွာဘုရားကိုသူဟာစိန်ခေါ်မိပါတယ်ပေါ့လေဆိုတော့ဒါဟာသူတိမိတဲ့သူအတွက်ဟိုအပြစ်ဖြစ်တယ်ပေါ့လေသူကသစ္စကာအဲ့လိုပြောတာဟိုဒါကိုအဋ္ဌကထာကပြောတာကဟိုသစ္စကာကတဲ့ဒီဥပမာ၃ခုကိုပြောတယ်ဆိုတာသူကဖះကိုမြောက်တယ်လို့နဲ့သူ့ကိုသူကမြောက်လိုက်တာတဲ့ဘာဖြစ်လို့လဲဆိုရင်ရှင်မြတ်စွာဘုရားကစင်ပြောင်နဲ့တူတဲ့သူဖြစ်တယ်သို့တော်လည်းပဲအဲ့ဒီစင်ပြောင်ကြီးကိုစိန်ခေါ်ရဲတာငါပဲငါသစ္စကာပဲလို့သူကဆိုလိုတယ်ပေါ့နောက်တော့ကမြတ်စွာဘုရားကိုသူကမိဘုံကြီးနဲ့တူတယ်လို့ပြောလိုက်တယ်ဒါပေမဲ့အဲ့ဒီမိဘုံကြီးကိုတခါတည်းဟိုစိန်ခေါ်ရဲတာငါပဲလို့သူကသူ့ကိုသူမြောက်လိုက်တာနောက်တော့ကမွေစိုးကြီးနဲ့တူတယ်လို့မြတ်စွာဘုရားကိုဥပမာပေးတယ်ဆိုတော့အဲ့ဒီမွေစိုးကြီးကိုစိန်ခေါ်ရဲတာလည်းငါသစ္စကာပဲလို့အဲ့ဒီလိုသူဖះကိုမြောက်တယ်လို့လို့နဲ့အဲ့သူ့ကိုသူမြောက်ပလိုက်တယ်ပေါ့လေနော်ဒါစကားတတ်တဲ့သူတွေရဲ့အပြောတွေဟာအဲ့ဒီများကိုမြောက်တယ်လို့လို့နဲ့အဲ့ဒီလိုကိုယ့်ကိုယ်ကမြောက်တာပေါ့ခုကိမာစကားအနေနဲ့ပြောရင်တော့မင်းတော်တယ်ငါလောက်နီနီတော်တယ်ဆိုတာမျိုးပေါ့နော်အခုလည်းပဲဟိုမြတ်စွာဘုရားကိုမြောက်တယ်လို့လို့နဲ့သူ့ကိုယ်သူမြောက်တာမျိုးဖြစ်တယ်လို့အေးပြီးတဲ့နောက်မှာမြတ်စွာဘုရားကိုသူကဆွန့်စားပင့်တယ်အရှင်ဂေါရမသည်နက်ပြန်လို့ငါကျွန်ုပ်ဤဆွန့်ကိုယဟန်တန်ငါနှင့်အတူခံယူတော်မူပါဟုလျှော့၏မြတ်စွာဘုရားသည်စိတ်စိတ်နေခြင်းဖြင့်လက်ခံတော်မူ၏ဆိုတော့ဒါလေးအလဲပဲဘုန်းကြီးကျောင်းပညာရေးနဲ့ကြီးတဲ့သူလူကျောင်းပညာရေးနဲ့ကြီးတဲ့သူတွေအတွက်သတိထားစရာကောင်းတယ်ဆိုတော့ဟိုဥပမာဆိုကြပါစို့ဒါမြတ်စွာဘုရားအနေနဲ့ပြောရင်မြတ်စွာဘုရားကိုရှင်မယားဒီပြီတော့အိမ်ကိုမနှက်ပါအာရုံဆုံးကြွတော်မူပါဗျာနေဆုံးကြွတော်မူပါဗျာနောက်ပြီးတော့ရှင်မယားဒီပြီတော့တန်ခါပဲနှစ်ပါးလောက်ဟိုလိုချင်ပါတယ်ဗျာဆိုတော့အဲ့ချိန်ကမှမြတ်စွာဘုရားကလက်ခံတယ်ဆိုရင်တဲ့စိတ်စိတ်နေတယ်နော်လက်ခံတယ်ဆိုရင်စိတ်စိတ်နေတယ်လက်မခံဘူးဆိုလို့ရှိရင်တော့အေးဘသူကတော့ဖိတ်ပြီးသွားပြီငါမကြွနိုင်တော့ဘူးလို့ပြောတာပေါ့ဒီလိုကြွနိုင်တယ်ဆိုရင်တော့သူကစိတ်စိတ်နေတယ်အခုခေတ်မှာလည်းပဲတချို့ဆရာတော်ကြီးတွေကိုဆုံးသာသွားဖိတ်လို့ရှိရင်ရှင်မယားဒီပြီတော့အိမ်ကိုမနှက်ပါ10နာရီနော်တန်ခါတော့ဘယ်နှပါးနဲ့အတူတူကြွတော်မူပါဗျာဆိုရင်အဲ့ဒီဆရာတော်ကဒီလိုပဲတိတ်တိတ်ဆိတ်ဆိတ်နေတယ်ပေါ့လေအဲ့လိုတိတ်တိတ်ဆိတ်ဆိတ်နေတာကိုတချို့တကာတွေကအခုလိုမျိုးစာတွေကိုမဖတ်ဘူးတဲ့အခါကျတော့ဘုန်းကြီးကငါဆုံးဖိတ်တာကိုဘာမှမပြောဘူးလက်မခံခြင်းတော့မပြောတာလားမသိဘူးနော်အဲ့လိုမျိုးသူတို့ကအထင်လွဲသွားတတ်တယ်နော်ဆိုတော့အဲ့လိုတိတ်တိတ်ဆိတ်ဆိတ်နေတဲ့ဘုန်းကြီးတွေကိုမြင်လို့ရှိရင်ဒါအခုမြတ်စွာဘုရားနိလန်အတိုင်းကျင့်သုံးတယ်လို့အဲ့လိုသဘောပေါက်ပါအခုဒီမှာမြတ်စွာဘုရားလက်ခံတယ်ဆိုတော့စိတ်စိတ်နေပြီးတော့လက်ခံတယ်နော်နောက်ပြီးကဏ္ဍပါဠိထိုကဏ္ဍကဏ္ဍတက္ကတုံဤသာသစ္စကတိမြတ်စွာဘုရား၏လက်ခံခြင်းကိုသိ၍လိစုဤမင်းတို့ကိုလိစုဤမင်းတို့ငါဤစကားကိုနားထောင်ကြကုန်လောယဟန်ဂေါရမကိုနှစ်ဖန်အလို့ငါယဟန်တန်ခါနှင့်အတူပင့်ဖိဒါ၏ယဟန်ဂေါရမ၏ယဟန်ဂေါရမအားရှောက်လျှောက်ပတ်၏ဟုထိမ့်မှတ်ကြသောဝတ္ထုကိုငါထံသို့ရှေ့ရှုဆောင်ခဲ့ကြကုန်ဟုပြောဆို၏အေးမနက်ပံဒီမြတ်စွာဘုရားနဲ့ယဟန်တန်ခါတော်တွေကိုငါဆုံးကပ်မယ်ဒီတော့မင်းတို့ဟိုတယောက်တည်းအိမ်ပေါ့လေတိုင်ဆုံးတဲ့ဘွဲစီတင်တင်လျောက်ပတ်တဲ့ဆုံးဘွဲတွေငါစီယူခဲ့ကြထိုအခါထိုလိစုဤမင်းတို့သည်ထိုညစ်ကုံလွန်သောဏိကန္ဓတက္ကတုံဤသာသစ္စကထံသို့ပို့ဆောင်ဆုံးအိုး900မြလောက်ကိုပို့ကြကုန်၏ထိုကဏိကန္ဓတက္ကတုံဤသာသစ္စကသည်မိမိအယံ၌မုံမြတ်သောခဲဘွယ်စားဘွယ်ကိုစီရင်စေ၍မြတ်စွာဘုရားအရှင်ဂေါရမအချိန်တန်မှပြီဆုံးပြင်ပြီးပါပြီဟုအချိန်တန်ကြောင်းကိုလျှောက်စေ၏။ဒီရီကတော့အကုန်နားလည်ပါတယ်နော်။ထိုကမြတ်စွာဘုရားသည်နာနဲ့အချိန်၌
သင်္ကန်းကိုပြင်ဖို့၍တပိတ်သင်္ကန်းကိုယူဆောင်ကနိဂန္ဓတက္ကတော်ဤသာတိစ္ဆကအယံစီတို့ချင့်ကပ်ပြီးလျင်ထင်းထားသောနေရာ၌ယဟန်တန်ဃာနှင့်အတူထိုင်တော်မူ၏ထိုကနိဂန္ဓတက္ကတော်ဤသာတိစ္ဆကသည်မြတ်စွာဘုရားအမှုရှိသောယဟန်တန်ဃာတော်ကိုမုံမြတ်သောခဲပွဲဘောဇဉ်ဖြင့်ရောက်ရဲသည့်တန်အောင်တားမြည်သည့်တန်အောင်ကိုယ်တိုင်လုတ်ကျွေး၏။တရားဤမှာမြတ်စွာဘုရားကိုတိစ္ဆကပရပိုက်ကတိစ္ဆကကဆုံးကတ်တယ်နော်အဲဒီမှာမုံမြတ်သောခဲဝယ်ဘောဇဉ်ဖြင့်ရောက်ရဲသည့်တန်အောင်တားမြည်သည့်တန်အောင်ကိုယ်တိုင်လုတ်ကျွေးတယ်ပြီးတော့မြတ်စွာဘုရားဆုံးစားနေတော့မှာအာတိစ္ဆကကနေပြီးတော့အဲအဲ့လိုဟိုစကားပြောတယ်လို့မပါဘူးနော်ဒါကြောင့်မလို့ယဟန်တန်ဃာတော်တွေကိုဆုံးကတ်နေတော့မှာအာအဲ့လိုဆုံးကတ်တာနဲ့မဆိုင်တဲ့အခြားအခြားသောအကြောင်းအရာတွေကိုပြောမယ်ဆိုရင်သတိထားပြီးတော့ပြောပါတယ်နော်စကားမပြောတာကောင်းပါတယ်ပြောတယ်ဆိုလို့ရှိရင်လည်းအရေးကြီးတဲ့မပြောမဖြစ်တဲ့စကားကိုပြောပါနော်ထိုကနိဂန္ဓတက္ကတော်ဤသာတိစ္ဆကသည်မြတ်စွာဘုရားဆုံးစားပြီး၍တပိတ်မှလက်ကိုဖယ်ပြီးသောအခါတခုသောနှိမ့်သောနေရာကိုယူ၍တင့်တင့်လျောက်ပါသောနေရာ၌နေမြတ်စွာဘုရားဆုံးစားလို့ပြီးသွားတော့မှတိစ္ဆကကမြတ်စွာဘုရားအနီးအနားကိုရောက်လာတယ်ထိုင်တယ်တင့်တင့်လျောက်ပါသောနေရာ၌ထိုင်လျက်နိဂန္ဓတက္ကတော်ဤသာတိစ္ဆကသည်မြတ်စွာဘုရားကိုရှင်ဂေါတမအလှူဒါန၌ကုသိုလ်အကျိုးရင်းသည်၎င်းကြီးမြတ်သောကုသိုလ်အကျိုးဆက်သည်၎င်းရှိထိုအကျိုးရင်းအကျိုးဆက်သည်ပေးလူသူလိစဝီမင်းတို့အားချမ်းသာခြင်းဖြစ်ပါစေဟုဆို၏ဆိုတော့ဒီစကားကဟိုဟောဖြစ်တာเนาะအဲ့ဒီမှာလိစဝီမင်းတွေကပထမပတုစီကိုဒီဆောအုပ်တွေကိုပေးတာလဲဆိုလို့ရှိရင်နော်ဒီသစ္စကကိုပေးတာဒီတော့ပထမအဆင့်မှာနော်အလှူခံပုဂ္ဂိုလ်ဟာသစ္စကအလှူပေးတဲ့ပုဂ္ဂိုလ်ဟာလိစဝီဆိုလို့ရှိရင်ဒီအလှူရဲ့အကျိုးဒီတဲ့လိစဝီမင်းတို့ရပါစေဒီလိုမျိုးသစ္စကပရပိုက်ကပြောတာတော့နောက်မြတ်စွာဘုရားကပြောတယ်အဂိဝေဒနာသင်ကဲ့သို့တက်ဆွန်းခြင်းပြင်းမာခြင်းတွေးဝေခြင်းမကင်းသေးသောအလှူခံပုဂ္ဂိုလ်အလှူခံပုဂ္ဂိုလ်ကိုဆွဲ၍ပေးသောဒါနမှုသည်ပေးလူသူလိစဝီတို့အတွက်ဖြစ်လက်တံဆိုတော့ဒီပထမအဆင့်ပေးလူတဲ့အခါမှာသစ္စကအရမင်းလိုဒီရာဂဒေါသမောဟမကင်းသေးတဲ့ပုဂ္ဂိုလ်ဟိုအလှူခံပုဂ္ဂိုလ်ကိုပေးလို့ရှိရင်တော့ဒါပေးလူတဲ့လိစဝီမင်းနေမှာပဲအကျိုးရမှာပေါ့အဂိဝေဒနာငါကဲ့သို့တက်ဆွန်းခြင်းပြင်းမာခြင်းတွေးဝေခြင်းကင်းသောအလှူခံပုဂ္ဂိုလ်ကိုဆွဲ၍ပေးလူသောဒါနမူကသင်အတွက်ဖြစ်လက်တံဟုမိန့်တော်မူ၏ဒါကဟိုဒုတိယအဆင့်အလှူခံပေါ့လေနော်ပထမအဆင့်ဒီဒါနမူပြုတဲ့အခါမှာအလှူခံပုဂ္ဂိုလ်ကသစ္စကနော်သစ္စကဤစီကိုသူတပည့်ဒီလိစုဤမင်းသား900ကဆုံးအောင်900ပို့ကြတယ်ဆိုတော့ဒါဆိုလို့ရှိရင်အလှူရှင်ကလိစုဤမင်းသားတွေအလှူခံတဲ့ပုဂ္ဂိုလ်ကသစ္စကဆိုတဲ့အတွက်ကြောင့်လို့ဒီအဆင့်မှာအကျိုးရတဲ့သူကအလှူရှင်လိစုဤမင်းသား900ပဲဖြစ်တယ်နောက်ဒုတိယအဆင့်မှာပြောတဲ့အခါကျတော့သစ္စကတဲ့မင်းကခုငါ့ကိုဆုံးကပ်တယ်ဆိုတာအလှူမင်းပိုင်တဲ့ဒီဆုံး900ကိုငါ့ကိုလှူတာပဲအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့အလှူပြီးတဲ့ပုဂ္ဂိုလ်ကသစ္စကအလှူခံတဲ့ပုဂ္ဂိုလ်ကဗုဒ္ဓနဲ့ယဟန်တော်ဗျာဆိုတဲ့အတွက်ကြောင့်မလို့ဒီအလှူဟာသစ္စကအတွက်ပဲဖြစ်ပါလိမ့်မယ်တဲ့နော်ဒီလိုမျိုးဆိုတာဒါကြောင့်မလို့ဒီစာကြောင်းလေးမှာလည်းဟိုသင်အတွေ့ဖြစ်အသင်အတွေ့ဖြစ်ပါလိမ့်မယ်အဲသစ္စကအတွက်ဖြစ်ပါလိမ့်မယ်အဲအရာမျိုးဘာကိုပြောခြင်းမှမသိဘူးလို့အဲ့လိုဟိုတန်တရားဖြစ်သွားနိုင်တယ်ပေါ့လေဆိုတော့ဒါကတော့ဒီစာကြောင်းလေးနှစ်ကြောင်းကိုရှင်းပြခြင်းဖြစ်ပါတယ်အခုဒီနေ့မှာကတော့မြတ်စွာဘုရားရဲ့သာသနာတော်မှာအရေးကြီးတဲ့ဒီ
အတ္တဝါဒမှသည်အနတ္တဝါဒကိုပြောတဲ့အခါမှာအနတ္တလက္ခဏာသုတ်တံမှာကတော့မြတ်စွာဘုရားကနော်သောတာပန်ဖြစ်တဲ့ဖြစ်ပြီးသားပုဂ္ဂိုလ်တွေကိုအနတ္တလက္ခဏာအနတ္တအကြောင်းကိုပြောတာအခုဒီသုလသစ္စကသုတ်တံမှာကတော့အတ္တလို့ယူဆချက်ဆွဲမြဲနေတဲ့ပုဂ္ဂိုလ်တယောက်သို့မဟုတ်ဒသနာပညာရှင်တယောက်ဖះစီကိုရောက်လာတယ်အဲ့ဒီအခါမှာသူ့ရဲ့အယူဝါဒနဲ့ဖះရဲ့အယူဝါဒသူ့နိုင်ကိုယ်နိုင်ပြိုင်တယ်ဆိုတော့အဲ့ဒီလိုအခါမျိုးမှာမြတ်စွာဘုရားကဒီအတ္တဝါဒသမားကိုနော်ကိုယ်တိုင်ကိုယ်ကျစကနိုင်လူပြီးတော့ရှင်ပြိုင်ပြီးတော့အနိုင်ယူတယ်ပေါ့လေဒါကြောင့်လို့အနတ္တလက္ခဏာတုတ်ကိုဟောစဉ်တော့မှာဟိုအတ္တအယူဝါဒကင်းစင်တဲ့ပုဂ္ဂိုလ်တွေကိုအနတ္တအကြောင်းကိုပြောတာအခုဒီသစ္စကသုတ်တန်ကြားတဲ့အခါကျတော့အတ္တဝါဒလုံးဝယာဂန်တုံးအပြည့်လက်ခံထားတဲ့ပုဂ္ဂိုလ်ကိုအနတ္တအကြောင်းကိုပြောတာဖြစ်ပါတယ်ဒါကြောင့်မလို့အနတ္တလက္ခဏာသုတ်တန်နဲ့ဒီသုလသစ္စကသုတ်တန်ဘာထူးကြလဲဆိုရင်အနတ္တလက္ခဏာသုတ်တန်ကတော့အတ္တဝါဒကင်းစင်တဲ့ပုဂ္ဂိုလ်များကိုအနတ္တအကြောင်းကိုပြောတာဖြစ်ပါတယ်ဒီသုလသစ္စကသုတ်တန်ကတော့အတ္တဝါဒအယူအဆယာဂန်တုံးအပြည့်ရှိတဲ့ပုဂ္ဂိုလ်ကိုအနတ္တအကြောင်းကိုပြောတာဖြစ်ပါတယ်ဒါကြောင့်မလို့ခုသင်္นานတက်နေကြတဲ့ပုဂ္ဂိုလ်တွေဟာเนาะအနတ္တလက္ခဏာသုတ်တန်တွေကတရားနာတဲ့ပုဂ္ဂိုလ်တွေနဲ့ပဲကိုကနှိစ္စသလားသူမို့ဒီသုလသစ္စကသုတ်တံမှာပါတဲ့ပုဂ္ဂိုလ်တွေနဲ့ပဲကိုကနှိစ္စသလားနှိုင်းရှင်ကြည့်ဆိုတော့ကဟိုအနတ္တလက္ခဏာသုတ်တံမှာပါတဲ့တရားနာတဲ့ပုဂ္ဂိုလ်တွေနဲ့ဟိုနှိစ္စတယ်ဆိုလို့ရှိရင်တော့အနတ္တလက္ခဏာသုတ်တံကိုပထမအရင်လေ့လာမယ်အဲ့လိုမဟုတ်ဘဲနဲ့ဟာငါတို့ကတော့သောတာပန်လည်းမဟုတ်သေးဘူးဆိုတော့အနတ္တအကြောင်းကိုဘယ်ကနေစလေ့လာရမလဲဆိုရင်ကိုယ်နဲ့ဘဝတူတဲ့သစ္စကနဲ့အတူတူတွဲပြီးတော့လေ့လာတာကိုကောင်းတယ်လို့အဲ့လိုယူဆမိပါတယ်။ဒါကြောင့်မလို့အနတ္တအကြောင်းကတော့နားလည်ဖို့ကတော့အခုလိုသုတ်တန်တရားတွေကိုဖန်နောက်ပြီးတော့သစ္စကကပြောတဲ့အတ္တကိုဖွင့်ဆိုပုံဖွင့်ဆိုနည်းကိုနားလည်အောင်လေ့လာ။ပြီးတော့မှအနတ္တလက္ခဏာသုတ်တန်ကိုလေ့လာခြင်းကတိကနေပြီးတော့နှစ်အဆင့်ကိုသွားတယ်လို့အဲ့လိုထင်မြင်မိပါတယ်။ဒါကြောင့်မလို့အခုဒီနှစ်2023ခုနှစ်အကုန်မှာเนาะအတ္တဝါဒရာဂိုင်နှုန်းအပြည့်ရှိတဲ့သုလသစ္စကသုတ်တံကိုလေ့လာပြီးတော့နောက်2024ခုနှစ်မှာကတော့အတ္တဝါဒကင်းစင်တဲ့သောတာပန်ပုဂ္ဂိုလ်များကိုဟောတဲ့အနတ္တလက္ခဏာသုတ်ကိုဆက်လက်ပြီးတော့လေ့လာရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဆက်လက်ပြီးတော့လေ့လာဖို့ကတော့လေ့လာစရာအများကြီးရှိပါသေးတယ်။ဆက်လက်ပြီးတော့လေ့လာအားထုတ်နိုင်ကြပါစေကုန်သတည်။သာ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 